ဤသာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1380ခုနှစ်နတ်တော်လပြည့်နှစ်ခရစ်နှစ်2019ခုနှစ်ဒီဇင်ဘာလ17ရက်ဗုဒ္ဓဟူးနေ့ညမင်္ဂလာရှိသောညချမ်းချိန်ကာလတမယ၌ပလိမ့်မြုပ်ဗောဓိညောင်ပင်ဝင်းအတွင်း၌ဆင်ရင်ကျင်းပါပြုလုပ်အပ်သောသစ္စာပါရမီနာမှုကူညီအသင်ပလိမ့်မြို့ဤဆယ်နှစ်ပြည့်အထင်းအမှတ်ဓတမအချိန်မြောက်ကျင့်ပပြုလုပ်အပ်သည့်ထေရဝါဒဓမ္မပူဇာတရားအလှဝဲဝဲယနေ့ညဓမ္မပူဇာမတည်အလှရှင်များဖြစ်ကြသည့်ပလိမ့်မြို့မြတ်နန္ဒရက်ကွက်စေရနာရှင်မိသားစုနှင့်တကွာအနေနဲ့အေးရက်ရက်တရားနာကြောက်လာကြသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဤအာမိသဒါနပစ္စည်းလေးပါအလှဓမ္မဒါနတရားအလှတော်ကိုအမတဒါနအမြိုက်နိဗ္ဗာန်အလှတော်အဖြစ်ဟောကြားအပ်သောအင်္ဂုတ္တရနိကေပင်စကနိပတ်အာဃာတပတိဝိနေယတုတ်ကိုအခြေခံလျက်မကျေနပ်ချက်ကိုဘလို့ဖြေမလဲတရားတော်ပရိသတ်ရဲ့ဗာတရားမကျေနပ်ချက်ကိုဘယ်လိုဖြေမလဲတရားဘာတရားလဲဒီတရားကိုမဟောကြမနာကြကြသေးမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသည့်သုံးလောကထုထာရှင်တော်မြတ်ဘုရားအားတရားဟောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကပိဋကတ်တော်လာဘုရားရှိခိုးဖြစ်သည့်နမောတတ္တဘုရားရှိခိုးဖြင့်ညီညာဖြားဖြားသုံးကြိမ်သုံးကဘုရားရှိခိုးကြောကြပြီလင်တရားဟောအရှင်တိုင်ပေးမဲ့မြန်မာကဗျာများဖြင့်လည်းရှိခိုးပြီးတကာလအစုံမှာတာတုအနုမောဒနာခေါ်ဆို၍ဓမ္မသဘင်ကိုဖွင့်လိုက်ကြရမှာဖြစ်တဲ့အတွက်အလုံးညီညာဖြတ်ပြနမောတတဖြင့်ဘုရားရှိခိုး၍ဓမ္မသဘင်ကိုဖွင့်လိုက်ကြပါစို့နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကိလေသာမှန်သမျှကင်းစင်ပ၍မကောင်းမှုဆိုအကုသိုလ်ကိုစိတ်ွယ်ရှိလေမပြုမြဲသည်အရဟံဂုံထင်ဖျားရှင်လုံဆုံးထင်ရှားမြတ်တရားကိုဆရာမကူကိုတော်မူဖြင့်မကျွင်းမကျင်အတိမှန်သည်သမ္မာသမ္ဗုဒ္ဓဂုံထင်ဖျားရှင်ဘုံတော်အဆုံးဆုံးတကူကုန်နေထူးမြတ်ထင်ပေါ်ပြည့်စုံတော်မူသည်ဘဂဝါဂုံထင်ဖျားရှင်ထိုဖျားရှင်အားတပည့်တော်များကဘုံတော်ကိုမှန်ဂုံတော်လွန်းကဥချယူကျိုးလက်ဆုံးမိုး၍ရှိခိုးပါ၏မြတ်စွာဘုရားသာဓုဒုက္ခပတ္တာသနိဒုက္ခဘယပတ္တာသနိဗ္ဗယံသောကပတ္တာသနိသောကဟွန်တုတပိပိပါဏိနောအဘိဘိပါဏိနောတရားဟောတရားနာဆွေသဟာနှင့်မြားစွာတောင်းတအလုံးသောတတဝါအပေါင်းတို့သည်ဒ
Dukha Bhadda Sani Dukha Sinye Mandamya Kinsin Bayue Dukha Mashi Chanda Jin Shija Gondi Hondu Pija Bhase Gondadi Baya Bhadda Sani Baya Bhiya Mandamya Kinsin Bayue Baya Mashi Chanda Jin Shija Gondi Hondu Pija Bhase Gondadi Doga Badasa ni Doga Suyay Mandamya Kinsin Bayuin Doga Meshi Chanda Jin Shija Gondi Hondu Pija Bhase Gondadi Edena Mida Nubawena Ito Polo Ado Mida Daya Swan A Hoja Naja Jinjan Bwamya Ato Jayade Daya Didanado Iswan A Rujam Idoma Gandaya Chicken Sekong, Winja Gondo, Alon, Nodiana, Breda, Bound, Durogondune, Mie, Amamie, Anaya, Mia, Sua, Alone, Sondo, Dadawa, Boundu, Ang, Abeda, Nini, Nyanya, Katindo, Gala, Du, Nai, Tukida, Kose, Nepsia, Biang, Gua, Yue, Jamajin, Chanda, Jin, Wanda, Jin, Lampia, Jin, Shija, Gondi, Hondu Mocha Madwe Pija Bhase Gondadi. Dhamma Dwingo Buddha Panama Mitta Atita Mya Pien Satyam Phunlin Lai Pabhi Breda Abang. Dura Gondu Tinliyore Iriya Pum Mya Pien Diyaro Mya Nayu Matta Nainja Bhabhi Achen Apien. Shinayi ne sangamini didi achein bhoinu dhamadme sate hoja bhima phipare. Preda yadi uduale ero lujiri edwe. Tebi eniro jamayi edwe soin yamare. No? Ero nini tuedwele ni biro tiyana lu yamabi. No? Dolula ni sabin shire dua po chane sura amano amame no? ကောင်းမလေးတွေချုံပြီးတော့မာဖက်လာလေးတွေပပြီးတော့ကြည်လိုက်တော့သဘင်ရှိတဲ့သူတွေတို့သဘင်မရှိတဲ့ဆရာလေးတွေတို့တွေ့ကြတော့ကောင်းပြောင်လေးတွေတို့ကမချမ်းရဘူးတို့ကချမ်းတယ်ဆိုရာဒီဥဒ္ဒဝလည်းအေးတက်တယ်မြားအေးလိုင်းဖြတ်တယ်ကြားတာပဲဘုရင်တို့တနေ့ရစခိုင်းမှာဟောတယ်စခိုင်းအလူအောင်ပွဲ มันนี่ก็มีหมู่มาฮอดิญาติเปลี่ยนไปแล้วมณัฐบังก็ยางกงมา 2 ကိုယ်ကလည်းပြင်ပေါ်ရောက်ရင်ရှော့ဟောတတ်တဲ့ဘုန်းကြီးမဟုတ်တော့မိုက်ကလေးမြတ်ရပြီဆိုရင်ဘုန်းကြီးရဲ့အကျင့်ကစိတ်မပတတ်ပါဟောရင်အနည်းဆုံး စိတ်ကတော့ပါပြီးသားလက်ကတော့ဆင်းရိုက်မှာရမယ်အိမ်ငိုင်လေစိတ်ပါလက်ပါဆိုနရွက်ဆွဲလိမ်မှာငိုက်မယ်လို့မဟောနိုင်ပါဘူးပြိတ္တရေဘုန်းကြီးတို့ပြိတ္တလည်းငဲ့ပါတယ်ဘုန်းကြီးတို့ကိုကျမ်းမာရေလည်းငဲ့တယ်ပလင်နဲ့မထိုင်နိုင်ကိုခုံနဲ့ကိုအခုတဲပြီးတော့လာရတာဆိုတော့လေအဲ့တော့ကိုကျမ်းမာရေဆရာဝန်ကအမှန်ဆိုရင်ပလင်နဲ့ဆိုနိုင်ဝက်ပေါ်ဟောခိုင်းတာဘုန်းကြီးအဲ့ဒါခု
ကိုရီးယားကိုရီးယားဖြစ်နေတော့ဘုန်းကြီးတနင်္ဂနွေလုံး2021ရက်တည်းပြည့်2021တောင်ပြည့်နေရကိုရီးယားမှာနေပြီးသာသနာပြုတဲ့အတွက်ကြောင့်နေတဲ့နိုင်ငံအစွဲပြည့်ပြီးတော့ဘုန်းကြီးကိုရီးယားဆရာတော်လို့တရားနာပရိသတ်တရားခေါ်တာပါပရိသတ်အစ်လာအတုလား အတုပါဗျာဘုန်းကြီးရှေ့ထားပြီးတော့အာမနာဘုမာပြအတုတွေပေါက်ထားတယ်
ဆာရေးတဲ့နာမည်ကမနာပဒါယီဆိုပြီးတော့ဆာလေးတွေရေးတယ်အင်တာနက်မှာလည်းဘုန်းကြီးဆာတွေပြမနာပဒါယီဆိုတဲ့စကားလုံးကလူတွေကမဖတ်တတ်တော့မနာပဒါယီလို့ဖတ်တယ်တချို့ကမညာနာဆာတွေနဲ့လွဲပြီးတော့မနာပဒါယီလို့ဖတ်တယ်သူကရှိ မနေ့ကတော့မန္တလေးကမိထီလာတခါကြီးတယောက်တရားဝဲသွားဟောကြောက်အန်လန်နဲ့ဖတ်တယ်မနာပဒါယီဆိုတခါကြီးအဲ့လိုမဖတ်ရဘူးမနာပဒါယီလို့ဖတ်ရတယ်ဆိုတော့သူရေစဲချကန်ဒီလှမ်းလျှောက်တယ်ကျေးဇူးတော်ရှင်မနာပဒါစာရီဆရာတော်ဖေဟာဩခမရလုံးမှာကြုတ်တယ်မနာပဒါစာရီနဲ့ညာတော့တာပဲမနာပဒါယီလည်းမဟုတ်ဘူးမနာပဒါယီလည်းမဟုတ်ဘူးမနာပဒါစာရီလည်းမဟုတ်ဘူး မနာပဒါယီပြောပါဦးမနာပဒါယီလဘတိမနာပံအက္ကသဒါတာလဘတိပုဏ္ဏကံဝရသဒါတာဝရလဘိဟောတိတိထံတတောတိထမှုပေတိဌာနံမနာပဒါယီနှစ်သက်မြတ်နိုးဘွယ်ကိုပေးလှူသောသူသည်မနာပနှစ်သက်မြတ်နိုးဘွယ်ကိုလဘတိရယူနိုင်ရာ၏ မြတ်စွာဘုရားဟောတော်မူတဲ့မနာပဒါယီဆိုတဲ့သုတ်ရှိတယ်။ဘာသုတ်တယ်လို့မနာပဒါယီမနာပကမြတ်နိုးဘွယ်ဒါယီကပေးလူခြင်းဆိုတဲ့အဓိပ္ပာယ်။မြတ်နိုးဘွယ်ကိုပေးလူရင်မြတ်နိုးဘွယ်ကိုရတယ်ဆိုတဲ့အဓိပ္ပာယ်နဲ့ဘုရားစာရေးတဲ့အခါမနာပဒါယီဆိုတဲ့ကလောင်နာမည်နဲ့ရေးပါတယ်။မနာပရဲ့စန့်ကျင်ဘက်ကအမနာပဟာတယ်လို့ အမနာပဆိုတဲ့ဇာကားကလူကြီးတွေခဏခဏသုံးတယ်ဇာကားပြောတယ်ကသူများအမနာပမပြောနဲ့သူများအမနာပမပြောနဲ့သုံးလားမသုံးလားပရိသတ်ရဲ့အမနာပဆိုတာသူများမကြိုက်တာသူများမနစ်သက်တာသူများမကောင်းတာကိုအမနာပလို့ခေါ်တာအလေးဖြုတ်လိုက်တော့ဘာကျန်လဲမနာပကအရဲ့စန့်ကျင်ပဲသူများနှစ်သက်တာသူများသဘောကြတာသူများ အကျိုးရှိတာမနာပဘာဝဒသနံဆိုရင်မေတ္တာတုံးမှာအဲ့ဒီလက္ခဏာလေးကိုပြတယ်မေတ္တာရဲ့သဘောကအကျိုးလိုလာခြင်းဆိုတော့မနာပရဲ့အဓိပ္ပာယ်အဲ့သဘောရှိတယ်။ညာဘုန်းကြီးဒီနံပါတ်လေးကြိုက်လို့မနာပဒါယီဆိုတဲ့နံပါတ်နဲ့စာရေးတာမနာပဒါယီကိုရီးယားမှာနေတော့ကိုရီးယားဆရာအရှင်ဝိစေတာဆိုပြစ်တာနော်ချန်နယ် 9 မှာတော့ဘုန်းကြီးအမြဲတမ်းမနေ့ ပိုင်းလိုက်အပိုင်းလိုက်နာယီဝက်လေးတွေတရက်ချာတရက်ချာအဲ့တချို့ကသိနေကြကိုရီးယားဆရာတော်ဆိုပြီးတော့တနှစ်ကတော့အချက်မင်းလာကတခါကြီးတယောက်မနှစ်မနှစ်ကလှမ်းပင့်သူပင့်တာလေသဘောကျရှင်မရတဲ့တပည့်တော်တို့မင်းလာနာယီအသင်ဟာရှင်မရတရားကိုပင့်နေတာသုံးနှစ်ရှိပြီဗျာတဲ့အဲ့မင်းလာကလူတွေကလည်းရှင်မရတရားကို TV ကနေပြီးတော့ပဲနာနေရတာဗျာတဲ့အဲ့ဒါအပြင်မှာအရှင်လက်လက်နာကျင်လို့ တရက်လောက်လာဟောပေးပါဗျာတဲ့အညာသာဘုန်းကြီးတရားပွဲလျှောက်တယ်အဲ့လိုလျှောက်ဩတခါကြီးကအပြင်မှာအရှင်လက်လက်နာကျင်လို့ဆိုဘုန်းကြီးကပြန်တော်မူသွားလို့လားလို့ဆိုမဟုတ်ပါဘူးဗျာအပြင်မှာနာကျင်လို့ပါဆိုတော့အဲ့ဒါနဲ့သုံးနှစ်တောင်ရှိပြီဗျာဆိုတော့သုံးနှစ်တောင်ရှိပြီဆိုတော့သူ့ရန်ကုန်ဘွဲတပွဲနားပြီးတော့လာဟောပေးမယ်ဆိုမနစ်ကအချက်မင်းလာတော့ဟောဆရာတော်ကြွလာပြီဆိုတာသိတော့ကြော်ညာတဲ့
ตะกะมาเตียวชื่อน้ํามา
Dagamari yan pin, tamini bari jude jare. Sang beji amla sebe ho amla madibu. Era azoida la tine dagama, say did do we bure, do that to the biodinazagam, biodinazagam, madido. Hegamara, nia guma ninia la lomine. Nga nilin poimiokina, dimala sounded. อ่ะเมสิปิ้วตัวตั้วไปลูกงาတော့บีซ่าขันหาไปลูกตรุบ่ายยันผิดอ่ะกูอ่ะจ้าเด้อ่ะบีซ่าขันเด้อีอ่ะกูมาเน่นเนี่ยลาลงนี่เน่งาก็นิดลิ่นพ่อยิไม่อยากกินน่ะลานี่ล่ะซออ๋อตุบอกละแม่รอมามาโหเด้เสียลิ่นลิ่นเพล่ลายหมั่นเน่งาก็พ่อยิไม่อยากกินน่ะลานี่ล่ะโหล่หมอบูล่ะอะแล้วเสียลิ่นลิ่นแท้ละတော့หมั่นล่ะไม่หมั่นล่ะมั่นมาเด้ อ๋อมะมะมาลีတော့ပြောင်းပြမှန်တယ်ဆိုကိုတော့မျက်စိပြုတ်เนาะအဲ့ဒါအပိစာခါရတာအခုလည်းပိစာခါမှာကျနစ်လင်ဘုရားကုတိတရားမသိနေဘူးဆိုတော့ပြဿနာပဲလို့เนาะပြောချင်တာအဲ့ဒါကိုရီးယားကိုရီးယားဆိုရင်တရားတဲ့ရားနေတဲ့ကိုတော်ကြီးဒီနေ့ဟောဒီပလေးပရိသတ်တွေအတွက်လာပြီးတော့ဓမ္မလက်ဆောင်အရာလာဖြောက်ပေးတယ်လို့သဘောထားအာလာဖြောက်ပေးတယ် ပါလာဖြောက်တာအရာလာဖြောက်တဲ့စားတခြားအရာတွေပြောတာမဟုတ်ဘူးလောဘတွေနဲ့ရာနေတဲ့စိတ်ဒေါသတွေနဲ့ရာနေတဲ့စိတ်မောဟမာနကိလေသာတွေနဲ့ရာနေတဲ့စိတ်ကလေးကိုတရားလေးနဲ့အရာလာဖြောက်ပေးတာဆိုရင်မှန်လားမမှန်ဘူးလားဒုရီယစိတ်တွေကရာနေတာတွေများလားမများဘူးလားကိလေသာတွေရာနေတဲ့စိတ်တွေတရားလေးနဲ့အရာပြောင်းကိုရိယာကအရာလာဖြောက်တာဘာတရားလဲပြောပါ ဟောဗျာဘုန်းကြီးတော်မကြွတယ်ဒုက္ခပဲဦးနင်းခွန်ကြီးတရားကောင်းစင်အားစာမေးတယ်ဘုလိုလို့မလဲမကျေနှက်ချက်ကိုဘယ်လိုဖြေမလဲတရားပြောပါဦးဟာဒုက္ခပဲနော်အေးဒီလွန်ပြီးတော့အုံနောက်တွေမျက်မှန်ညာနေနဲကောဘူးလားပြန်ပြောမကျေနှက်ချက်ကိုဘယ်လိုဖြေမလဲဟာတရား ပါတရားမရိတ်တဲ့ခေါင်းစဉ်ရပြီလားတေးကြပြီလားတေးကြရင်တရားသိမ့်ကြခေါင်းစဉ်လောက်မှတ်မင်တော်ပြီပေါ့လွန်ခဲ့တဲ့2003ခုနှစ်လောက်ကစပြီးတော့ကိုရီးယားမှာသွားပြီးတော့ကျောင်းတက်တယ်ပညာသင်ဆုနဲ့အစိုးရပညာသင်ဆုကမ္ဘာအေးသာသနာတက္ကသိုလ်အနေနဲ့ရွေးပြီးတော့ပို့ကိုရီးယားမှာကျောင်းတက်တော့2008ခုနှစ်မှာကျောင်းပြီးတယ် ကျောင်းပြီးတော့ကိုရီးယားနိုင်ငံမှာသာသနာပြုနှစ်ထောင်စတစ်ခုနှစ်လောက်မှာမြန်မာပြည်ပလာစတရားဟောအဲ့တော့ကိုရီးအဲ့ဒီမှာမှတ်မှတ်ရရသာသနာနှစ်ထောင်ငါးရာဓမ္မယုံဘုရားကြီးမှာအဲ့တော့အဲ့ကကိုရီးယားအဖွဲ့နဲ့လာပြီးတော့တရားဟောရင်းနဲ့တပြေးပြေးတပြေးပြေးကိုရီးယားဆရာတော်ဆိုဘုန်းကြီးတို့သိသွားတာများတဲ့အခါကျအရင်တော့ကတော့ဖြူဖူးပဲလက်တပ်ပတ်တာပိမ့်ပိမ့်သွဲသွဲအေးတဲ့နေရာမှာနေတော့အ
Maria on the road by Abima Miare Kajaroli. Pew Puwe Lada Bada Payman to the Lia car as it in Lep Shabi or Lolo Shaja Malone, Meme Biamia Wawa Pime, Pierre Gaga, Pierre, O D Bones and Jamabe, Holy Bread that he Pukun Yara, Anna Lita, D Bone Lia de Rochodi de Mula. အဲ့ဒါတနေ့ဘီးခဲ့တဲ့နှစ်ပတ်လောက်ကကိုရီးယားတက္ကမကြီးတယောက်အကြောင်းရောက်လာမြန်မာပြည်လာဖျားဖွေရင်တရားလာအားထုတ်ရင်းနဲ့ဆရာတော်မဖူးကအကြာပြီးတဲ့2012ခုနှစ်တည်းကနေကွဲသွားတာဆိုအကြောင်းလာဖူးညံကုန်အကြောင်းလာတော့ဟိုတုန်းကဖြူဖွေလက်တပ်ပတ်တာပုံလေးကိုတွေ့ပြီးအခုမဲမဲပြောင်ပြောင်ပြဲပြဲကားကားကြီးမြင်တော့ကိုရီးယားတက္ကမရဲ့စိတ်မကောင်းဖြစ်အဲ့ဒါမျက်နှာလက်ညှိုးတို့ပြီးကိုရ
ဆွန်နေမစရာအရှင်ဖရာမြန်မာအဲ့ဆိုမွန်ဆုံးဣတိအဆော့ဆိုယမြန်မာပြည်မှာဘာတွေဖြစ်ခဲ့တာလဲဖရာနော်မွန်းနိုလတ်ဆိုယတပည့်တော်မှာအံ့ဩတယ်ဖရာဟိုညာသူ့ပြန်မေးရဝေယုဘုစာလင်းဝေယုဆိုတာဟွိုင်းဆိုတဲ့အတိတ်ပဲဘာဖြစ်လို့လဲဘုစာလင်းဆိုတာကိုရီးယားလိုတက္ကမကြီးကိုဘုစာလင်းလို့ခေါ်ပါလင်းနဲ့ ပါလင်ဘိုးစာလင်းနဲ့ပြည်သက်ရဲ့အဲ့ဒါကိုရီးယားလိုဘိုးစာလင်းလို့တက္ကမကြီးကိုခေါ်အော်လင်းပိုင်တက္ကမကြီးလို့မှတ်ထားတာကိုရီးယားလိုလင်းပိုင်ဘာလို့မှတ်လင်းမပိုင်
ဒကာကြီးတော့မလုပ်ပါနဲ့အပြူကြီးတို့လွင်လို့ဒကာကြီးတွေကြတော့ကိုရီးယားလိုခေါ်စာနင်းလို့ခေါ်တယ်ခေါ်စာနင်းမှတာကတော့ဘုန်းကြီးကိုရီးယားစာစတင်တော့ခေါ်စာနင်းလို့မှတ်တယ်သူများတွေပြစ်တယ်ခေါ်စာတွေမဟာရီယာစာစာပြီးနင်းနင်းနင်းအဲ့ဒါဒကာကြီးတွေပဲလို့မှတ်တာနော်ဒကာကြီးတွေကခေါ်စာနင်းနဲ့ဒကာမကြီးတွေကဘိုးစာလင်းအဲ့ဒကာမကြီးကိုမေးတယ် where you bosa lin ဘာ ဖြစ်လို့လေဒကာမကြီးဆိုတော့သူကမျက်နှာလက်ညှိုးထိုးပြီးစွန့်နေအောက်ကူရီနော်မူနုကိုခါယိုးတဲ့အရှင်ဖေကမျက်နှာတော်တော်အိုသွားပြီဖေကပြိတဲ့အိုးတယ်လို့ပြောရင်လူတွေကကြိုက်သလားမကြိုက်ဘူးလားဘုန်းကြီးကကြိုက်မယ်ထင်လားဟောဒီပြိတဲ့ကကို့အိုးတယ်ပြောရင်ကြိုက်လားဆရာလေးတွေကကြိုက်လားပဲကြိုက်မလဲမကျေနှက်ချက်လေးတွေဖြစ်သွားလားမဖြစ်သွားဘူးလား ပရိသတ်ရေမကြိုက်ပေမဲ့အိုကျင်းတရားလွန်ဆန်းလို့ရပါမလားကိုကိုကိုဆုံးမခြင်းတရားတွေအမြဲတမ်းရေးပြီးတော့အမြဲတမ်းတရားနဲ့အပ္လိုင်းလုပ်ပြီးနေတတ်တဲ့အကျင့်လုပ်ထားတော့ချက်ချင်းပဲပြန်ဖြေပါတယ်မကြိုက်ပေမဲ့လက်ခံရမှာပဲဆိုတော့ဘယ်လိုလေးဖြေလဲဆိုတော့အိုတယ်လို့ပဲပြောပြောပြောတယ်လို့ပဲပြောပြောလက်ခံလိုက်ပါမခံစားပါနဲ့ပြောကြည့်ပါဦးနောက်တစ်ခါပြော အဲ့ဒီစကားလေးမှတ်စမ်းပါလက်တွေ့ဘဝထဲမှာဘလောက်နေလို့ကောင်းလဲဘလို့အကြောင်းမျိုးတွေပဲဖြစ်ပေါ်ဖြစ်ပေါ်ပြိတ္တအကောင်းပဲလာလာအဆိုးပဲလာလာလက်ခံနိုင်အောင်ကြိုးစားရတယ်လက်မခံနိုင်လို့လက်ခံစားဘသူပင်မမ်းမလဲကိုယ်ပဲပင်မမ်းပါဘာငါမှဒီလိုဖြစ်ရကောင်းလို့ဆိုဒါကြီးဒီရလက်ကြီးကိုလက်မခံနိုင်မဲနဲ့စုပ်ကန်ပြီးတော့လိုက်ဆွဲပြီးတော့ခံစားနေပြိတ္တခံစားတဲ့လူကအရှုံးပဲဘဝမ
no? Pibi maro, a biji yamane, kijiga wa magauna, kega magaunala, luria magaunala. Luria magaunala, a suyaga magauna. Dodo de debio. Teja duigido brede, kega magaunale mo, luriga magaunale mobu, a suyaga magaunale mohobu, miasa peyaga, or dujang le mohobu, ngajang le mohobu, he don badeza, dambuda, a jang shilo, pichara, pashilo pidal. He do benga nido zandi, a jang ne gonole, a juriga, gondora ve. ဖြစ်စဉ်တိုင်းမှာအကြောင်းတရားဆိုတာရှိလားမရှိဘူးလားပြိတ္တရရလက်ဆိုရယ်ဇက်ထွက်လာပြီဆိုရင်ကော့စ်ကရှိဖို့ရှိတယ်အကြောင်းတရားကရှိအဲ့ဒီအကြောင်းကြောင့်အကျိုးဖြစ်လာတဲ့ဒီရလက်ကြီးကိုဒုရီကလက်မခံနိုင်မနဲ့ငါမှဖြစ်ရကောင်းလားဆိုရင်လိုက်ခံစားရင်ခံစားရတဲ့သူကအရှုံးဒီလိုအပြောခံလိုက်ရတယ်အမနာပါပြောခံလိုက်လက်ခံလိုက်တော့လိုက်ခံစားမနေနဲ့ပြောတယ်လူကပြီးသွားရင်ကိုယ်ကခံစားလို့မပြ
but then I know Bully Pama Lulumia, Lekan Yaroma, a council Pian Yuich. Piazi Takugu as a maybe Piazi Dore, Piazia Gonglas with Doka Pinido, Dibizi Biangonga Mamuda, Lekan Library, the Lekanzani Womashi, Kanzara is a Dikijima, Son Kanzara, Lui Bama Macom. Son Kanzara, the Semapirobu, say a lady Maji, Toby Mube, Below, Sanga and Lugan Trail. လူတွေငတ်လာတော့ဘုန်းကြီးတွေပါငတ်လာတာပဲเนาะလူတွေစီးပွားရင်အစဉ်ပြေရင်သာသနာဝန်ထမ်းတွေလည်းအစဉ်ပြေတယ်လူတွေငတ်လာတော့သာသနာဝန်ထမ်းရှင်ရန်ဆရာလေးတွေလည်းအစဉ်မပြေတော့ဘူးလူတွေကိုအမေပြုတ်ပြီးနေရတာအလူခံပုဂ္ဂိုလ်ဆိုအလူပေးပုဂ္ဂိုလ်အစဉ်ပြေမှအလူခံပုဂ္ဂိုလ်လည်းအစဉ်ပြေတာမဟုတ်လားရေနှုံးကလွန်ခဲ့တဲ့9နှစ်6နှစ်လောက်ကဆုံးခံကြွားတယ်ကျောင်းကကိုင်းနေ ສົງວັນຈີລາຍຊີບຽນຫິນເຈັດຕະວະຕາອະສົງປາແດອະກຸສົງງານປຽນລາສົງວັນຕົວຈີເອີ້ອັນນີ້ບໍ່ຕື່ດອກກະຊົງຍ້ວຍຊິນຫິນແປກະດີບາປຶກແປເປບောက်ຈໍປູດີຄັນຊັ້ນດີເອີ້ອັນນີ້ເວຕື່ດຢາສໍດີຫິນນີ້ຈີຈິນອາມິລູດີຊີວາຍປຽນລຸລະບໍ່ປຽນລຸລະຕໍ່ທີແດປະໄລກະຕະທີດີມຍາດໍບໍຍິນວັນຕາແດຈີຊຸດີມາແດຕາດຸຕາດຸປະໄລກະລຸດີອະສິນປຽນແດຫມົດລະໃຫຍ່ນີ້ເນາະບໍ່ປຽນດ
ခံစားကြဆိုတာဆွမ်းခံစားရတာတော့ဒီခေတ်မှာမကောင်းတော့ဘူးလူတွေငတ်လာတော့လေနော်ဘယ်သူကြောင့်ဘဝကြောင့်မှလိုက်ခံစားမနေနဲ့ယင်းထဲမှာပြဿနာတက်ပြီဆိုရင်အဲ့ဒီအရက်လက်ကိုလက်ခံနိုင်အောင်ကြိုးစားဘုရားတို့ကတော့အဲ့ဒီစကားလုံးလေးအမြဲသုံးပြီးတော့လက်တွေ့ပွားထဲမှာဖြည့်တယ်လက်ခံလိုက်ပါမခံစားပါနဲ့ပြောကြည့်ပါဦးအလုံးလူတန်းစစ်အရွယ်တိုင်းမှာဒီစကားလုံးကသိထိရောက်တယ်သိအရေးကြီးတယ်
ကိုယ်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 
ကျင်းနတ်စရာများတယ်ဘသူ့ကိုမကျင်းမနှက်ဖြစ်နေကြသူများကိုမကျင်းနတ်တာလားကိုယ့်ကိုယ်ကိုမကျင်းမနှက်ဖြစ်နေကိုယ့်ကိုမကျင်းမနှက်ဖြစ်တယ်ဘာဖြစ်လို့မကျင်းနှက်ဖြစ်ရတော့တခါတကလေဒုရိယဘဝမှာတရားနဲ့နှလုံးမသွင်းနိုင်လို့ရှိရင်အဋ္ဌာနကောပဒေါသဆိုတာရှိ အဋ္ဌာနကောပဒေါသဆိုတာမလိုအပ်ပဲနဲ့ဖြစ်နေတဲ့ဒေါသမျိုးမကျင်နှက်ချက်အရာမဟုတ်တဲ့အရာမှာမထွက်သင့်တဲ့အရာမှာဖြစ်နေတဲ့ဒေါသမျိုးကိုအဋ္ဌာနကောပလို့ခေါ်တယ်နေပူလို့လဲပူလို့ဆိုပြီးဒေါသထွက်တဲ့လူရှိလားမရှိဘူးလားမိုးရွာလို့လဲရွာလို့ဆိုပြီးတော့ဒေါသထွက်တဲ့လူကမရှိဘူးလားမိုးမရွာလို့လဲမိုးကိုမျောတယ်မိုးတအားရွာလို့လဲမိုးကိုပြန်ပြီးပြဿနာရှာတယ် အိုးမအေးတော့လဲအေးအောင်ဆိုရင်စောင်းလေးအငွေလေးလိုချင်တဲ့အေးပြန်တော့လဲအခုပြဿနာရှာတယ်ဆိုတော့ကြည်စမ်းဘိုင်းဝါတော့လဲဝိုက်လို့ဒေါသဝါလို့ဆိုရင်ဒေါသကြီးတယ်ဘိုက်စာတော့လဲစာလို့ဆိုရင်ဒေါသကြီးတယ်မလိုအပ်တဲ့အရာတွေမှာဖြစ်နေတဲ့ဒေါသမျိုးအဋ္ဌာနကောပဒေါသလို့ခေါ်တယ်တို့တွေအဲ့ဒီဒေါသတွေများလားမများဘူးလားအော်တိတော့တိတာပဲနော်ဟောဒီပြည်မသိဘူးမှန်တယ် အဲ့တော့တိတာလေးကိုအတိနောက်မှာအကျင့်ပါဖို့လိုလားမလိုဘူးလားမြတ်စွာဘုရားကတယောက်ယောက်အပေါ်မှာမကျင့်နှက်ချက်မြန်ဖြစ်ခဲ့မယ်ဆိုရင်ဖြည်နည်း၅နည်းနဲ့ဖြည်ကြည့်ပါဖြည်နည်းဘယ်နည်းလဲမကျင့်နှက်ချက်ကိုဘယ်လိုဖြည်မလဲဆိုတာဒီမှာပုံပေါ်မယ်ဘေကဝေ ချက်မြန်ဖြစ်ခဲ့ပဲဆိုရင်တသမိန်ပုဂ္ဂိုလ်အဲ့ဒီမကျင့်မနှက်ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမေတ္တံဘဝေတပံအကျိုးလိုလာတဲ့မေတ္တာတရားပွားခြင်းအပြင်အာဃာတောပတိဝိနေတ္တဘောမကျင့်နှက်ချက်ကိုဖြေလို့ရတယ်နံပါတ်၄ဖြေနည်းကမေတ္တာနဲ့ဖြေဘာနဲ့ဖြေရမလဲမကျင့်နှက်ချက်တွေဖြစ်လာရင်မြတ်စွာဘုရားဖြေနည်း၅နည်းဒီဒေသနာတော်မှာဟောတာနံပါတ်၄ကမေတ္တာနဲ့ဖြေကြည
Pogo ma Mita poiwe pshe pshau ba Majin na ya Pogo ma Mita poiwe pshe pshau ba Majin na ya Pogo ma Mita poiwe pshe pshau ba Nambade pshe niga Mita ne pshe Bhane pshe Majin na te se sura Dhoda se la Mita se la Dhoda se pele Dhoda go dhoda ne pshe lu Pire chabu la Preta yen pshe de Tu pshe ko pshe sura Yen poya nyema ma la Tu mongko moin Pyatana piva ma la Hara tu ya sanji mene Pshe ma pira Takaka senza jira Oh Dure dhoda liyao Seja suja yen pshe cha Sere sura tu se ko se se ma ashira เดี๋ยวเดี๋ยวเสียงอาไม่ใช่ใช่ล่ะเนี่ยเอาเสียรออาใช่เลยนะตัวเสียรอกูก็มาขันในอาริเดล่ะนั่นลงเปลี่ยนเสียหัวอาริเดล่ะรอตรงลงเสียกูว่าอาริเดล่ะรอลีลงเสียหัวงาลงเสียตัวตัวอย่างเนี่ยก็บอกกูว่าตัวอย่างเนี่ยก็ถูกยันพี่เดี๋ยวสวาเป็นจ้าละไม่จ้าบุล่ะตัวเสียกูเสียเสียมาอาใช่ละแต่เพื่อกับเราเสียเสียกูว่าเปลี่ยนมาเสียบุษย์หัวเพื่อกับลูกว่าอาริอัลลูลูย่อตัวละไม่ยุ่งยิ่งเลย
ကိုယ်အိမ်ရှိကိုတယောက်ကနေအိမ်ရှိမှာလာပြီးဆဲကြည့်သူဆဲတော်ကိုကမခံနိုင်လို့အိမ်ထဲကနေအတန်ပြဲကြီးနဲ့အဲ့လမ်းမဘွားလူကပြန်ဆဲလမ်းမဘွားလူကိုပြန်ဆဲကြည့်လမ်းဘွားလူကအားရတက်ပြီးအိမ်ခဲနဲ့ထုနိုင်လားမထုနိုင်ဘူးလားအိမ်ကိုမီးနဲ့ဟိုရှုတ်နိုင်လားမရှုတ်နိုင်ဘူးလားဆွပြီးတာဟုတ်အထဲကနေပြီးအဲ့ဒါသူကတော့အမြန်ဘယ်လောက်ပဲဆဲဆဲအိမ်ကအိမ်ထဲကနေဘာအသားမှမပ
ကိုယ်ကပြန်မစွပင်သူ့အမှုကြည်သူ့အမှုထွက်သွားတာအဲ့ဒါကိုယ်ကအိမ်ထဲကနေမခံနိုင်လို့စွပင်ကြွရဲဆိုတာဒေါသဆိုအဲ့ဒါပဲပြိတ္တိမိကိုမိနဲ့ငြိမ့်လို့ငြိမ့်မှမလားမိကိုဘာနဲ့ငြိမ့်ရင်းနဲ့ငြိမ့်မှငြိမ့်တာဟာဆိုလူတယောက်ဒေါသထွက်ပြီဆိုရင်အဲ့ဒီနက်ဂတစ်သူဒေါသထွက်လို့ကိုဒေါသထွက်ရင်ဒေါသကစွပေးတယ်လို့ဖြစ်သူဒေါသထွက်ရင်သူ့ဒေါသကိုအလိုက်တင်ပဲမစွပေး
ဒီမြတ်စွာဘုရားကတိတ်ပြီးတော့တတ္တဝါတွေရဲ့စိတ်ဆန္ဒအဝိနည်းစာတရားကိုသိတယ်ဝိနည်းရတဦးချင်းရဲ့စိတ်သဘောကိုသိတော့မြတ်စွာဘုရားကကောင်းဆုံးဆုံးမနိုင်ဒါကြောင့်အနုတ္တရပုရိသဓမ္မသာရတိဂုံဆိုတာတတ္တဝါတွေဆုံးမတဲ့နေရာမှာမြတ်စွာဘုရားကအတော်ပြည့်စုံတယ် ဘဂဗျာမာကြီးဒေါသတကြီးသူ့ကိုပြောတယ်မြတ်စွာဘုရားကသူ့တရားနေရာမှာထိုင်နေတော့ဗျာမာကြီးကဒေါသအထွတ်ငါနေရာကထွက်သွားဂေါရမဆိုတော့မြတ်စွာဘုရားမထွက်ဘူးလို့သူ့မပြောထွက်ဆိုလဲထွက်ပါမယ်ဆိုထွက်သွားတယ်ကြီးစံဟိုကထွက်မထွက်ဘူးပြောရင်ပိုဒေါသအထွတ်မှာမြတ်စွာဘုရားစန့်ကျင်ဘက်မလို့ထွက်ဆိုလဲထွက်တာပေါ်ထွက်သွားပြန်ဝင်နေဆိုပြန်ဝင်နေမြတ်စွာဘုရား သူဒေါသထွက်နေခြင်းညင်ပြီးတော့နေလိုက်ကြဆမ်းမှာဒါတို့သမီးတို့အဖေတို့အမေတို့ရံဖြစ်နေအဖေဆိုတဲ့အချိန်မဟုတ်ဘူးဆိုရင်ကက်ကက်လန်ပြန်မငင်းတဲ့အဲ့ဒီအချိန်မှာညင်ပြီးတော့နေလိုက်အဲထမင်းစားရဲ့အဖေဒေါသပြေသွားတဲ့အချိန်ကြောင့်အကျိုးသိအကြောင်းသိပြောပြတပည့်တွေလည်းအဲ့လိုပဲဆရာဒေါသထွက်နေမဟုတ်ဘူးဆိုပြန်ပြီးအော်ညင်းနေအဲ့ဒါတွေ့ရတဲ့ကောက်ပေါက်တာဘုန်းကြီးတွေဒေါသကြီးအဲ
ဒီလိုမျိုးကိုသူ့ကိုပြောင်းမြန်နေတဲ့ဒေါသကိုမေတ္တာနဲ့တုံ့ပြန်မှသာအေးချမ်းတယ်အဲ့တော့မကျေနပ်ချက်တစ်ခုကိုဖြစ်ခဲ့ပြီဆိုရင်မြတ်စွာဘုရားမကျေနပ်ချက်ကိုဖြေဖို့နံပါတ်1ဖြေနည်းမေတ္တာနဲ့ဖြေဘာနဲ့ဖြေတို့တွေမေတ္တာတွေပို့ကြလားမပို့ကြဘူးလားပို့တော့ပို့ရဲ့ပို့ရဲ့တဲ့နဲ့မရောက်ကြတာတွေရှိလားမရှိဘူးလား เมตตาก็ปุ๊บไปมันไม่สู้ชะอายุไม่ปลุกหน่ายบลาปุ๊บไม่อยากพูอายุปลุกไปปุ๊บโหลล้าไม่รู้ล่ะแต่ชั่วแลนี่มาเมตตาปุ๊บวาสนาปาไอ้ฤทธิ์ได้อตันเปี้ยนี่เนี่ยมันเนี่ย 4 တုတ်ကလေးနဲ့တောင်ကြက်တောင်လေးနဲ့ကြက်ကြွတ်တီဟိုမေတ္တာပို့ရင်းနဲ့ရိုက်နေတယ်ဆိုအဲ့ဒီမေတ္တာဆုရှပါမလားမေတ္တာပို့ရင်းနဲ့ကြွက်ကလေးဖြတ်ပြီးကြီးစီမုတ်လေးနဲ့ကောက်ပေါက်သေးတာတုတ်ကလေးနဲ့တောင်ကြက်တောင်လေးနဲ့ကြက်ကြွတ်တီဟိုမေတ္တာပို့ရင်းနဲ့ရိုက်နေတယ်ဆိုအဲ့ဒီမေတ္တာဆုရှပါမလားမေတ္တာပို့ရင်းနဲ့ကြွက်ကလေးဖြတ်ပြီးကြီးစီမုတ်လေးနဲ့ကောက်ပေါက်သ
Poji, Breda, Kumita, Yandu, Nandoma, Tijare. Akonzoa, Mitabe, Abekonale. Dodago, Anan, Unina, Mitabe, Doda, Dama, Mashoma, Beus, and Kumita, Anani, Dilu. Kumita, Akonadani, Doda, Dama, Alulu, Jabama. Obega, Luako, Takaze, Bama, Bianle, was a Kumita, Anani, Dilu, Yamia, Mitabo, Breda, Mita, now so Naina, Ibe. ယောမြတ်စွာဘုရားကမကျေနပ်ချက်ဖြစ်ခဲ့မစွန်းနံပါတ်၁ဖြေနီးကမေတ္တာနဲ့ဖြေဘာနဲ့ဖြေဆိုကြည့်ပါမကျေနပ်ရာပုဂ္ဂိုလ်မှာ
Mitta Pua Yuipshi Phyaupa Majin Naya Pogoma Mitta Pua Yuipshi Phyaupa Pekawe Chitta Chittamiro Ida Ilokana Yatamein Pogale Ajin Pogo Dazongdaya Aboma Agado Zayita Majin Nachemya Phyake Mesuyen Tatamein Pogale Eri Majin Manapchinire Pogoya Aboma Mitta Mbawe Dapa Ajulu Lare Mitta Daya Pua Jin Abhin Agado Pati Vinne Dapo Majin Nachago Pshilu Ya Naimbare Yelu Bhagawa Bhuno Chaupatakimba Yashinguro Miyajiti Avosakaruna Shita Pinyan Abhin Kamswa Madhuye Mejjaro Mughe Bhave Dati Majin Nachago Bhalo Pshimale Daya Vredaye Bhadaya Miaswabhyaka Daya Yau Boma Dakogo Boma Majin Nachago Pshikheme Suyin Pshini Ngani Ne Pshijiya Menambadi Mitta Ne Pshiva Pane Pshiva Dudiyak Pshiniga Begawe Chita Chita Miro Ida Iloka Nai Yadamain Pogale Ajin Pogo Dazong Daya Boma Agado Zayeta Majin Nachago Mya Pshikheme Suyin Rathamein Pogale Eri Majimana Pshinire Pogoya Aboma Karuna Bhavwe Dabantana Jinnajin Karuna Daya Thajin Abhin Agado Padi Vinne Dabo Majina Chago Pshilu Yare Dudiya Pshiniga Karuna Ne Pshin Mane Pshin Sajiva Majina Ya Pogoma Karuna Thayvi Pshin Pshyaupa Majina Ya Pogoma Karuna Thayvi Pshin Pshyaupa Karuna Zura Dukhita Tattavahu Ayum Pyuvara Brother Tanazaya Lipa Lalu Tuilayin Dhodariya Chatwara No? Ero ko lao asema bhiere dure ko au ninjare dure ko ema khaindare akhaing ase Alo dhamma ko dhabe dhabe ko tadami sadhapin Ko lao madore dure ko au ninjare dure po maale Dekaka akhamadin thwata asura thwata la mathwata hula Ailo majimana pshite akham yumaase Karuna li thabi pshichite Tanazaya li baala lo twilayin prahitaye karuna ye aswa ahane Thwata li piyongnay lama piyongnay hula Ailo ma maholo shen karuna mathanayin li Dukhita dadawa po ma Nainta sini ni lukdwa Yangu mazo bozore basan shire atanwaya Aima kainthare aina kureo Mibu ne bari banya kate sura chala la treni ma li Manali ma le pshi phure aya di jone jayta Ako choya di pop palapan pshi bido Lutiyao pya si tong esene rao Paitare pshi Chisa Nainta sini ni lukdhare shi la ma shi u la Karuna shilu la mashilu la Thoda alyao eluri loka Pratay ko naino no lolu yabe me Atong le swa piyan la la ma piyan la u la Vajjwe sura pratay Dakha dakha hobo wa ma maku Dibwa ma ube Piyan bisa arare shire no Ero ko shini re akhaitama Taibiro mauma muri ma loucha ne Thike jiya anayin tay yura Yura ma pratay basan shire duga Basan ne anayin yure Yadu shire duga Yadu ne anayin yure Kong shire duga Kong ne anayin yure Thike jima le Kojin saati yare Mekong la ma mekong la Eri basan ne yadu re Kong paka zanari yare Lusay gu miyau jua miyau jua Phipshit dwara re Mishivu la Tajau le ngui mishikin ngatamyo Ngui le shi la ro Panao tan su re lure Miya miya la re Basan shi la yin Panao tan su jine lure Shi re Panao tan su re Bulu pira Oh, panao na jala Lamar sao na na ule Chepyali thao dao Miyajwa miyajwa Pide duri mishivu la Ngui mishikin ngatamyo Ngui le shi da Panao tan su jine lure ka Shi re Eri lo bai Yadu mishikin ngatamyo Yadu shi la ro Panao tan su re duri mishivu la Yadu ga lugo yuze re no Brother Bawa and crazy Ana yure shila mishi ula Tashio ba yadu mara mo Yako ade yoare ma Dumyama lo chene Say ingong yadu le yad Koko tamara yadu yare ten lama de Panao tan sure vire mishi ula Hola Bama shi Niyarai ma shi nai lama shi nai mu la Oh ba yadu ma mo no Tashio le ataji lo zui Kopaka okada yadu Tisa barami adin okura yadu le khanta. Dimara mo boho baka tisa barami.
ဩကရမဖြစ်ခင်ကတော့ပျော့ပျော့ပါးပါးနောက်နောက်ပြောင်ပြောင်လူငယ်လေးတွေနဲ့လက်ဘေးစမှန်ထိုင်ပြီးတော့ဘာဆက်ခံစားချက်မှမရှိလူငယ်တွေကသူ့နောက်ရှင်သူ့ကလည်းဘာမှမဖြစ်ဘူးအဲ့ဒါဩကရလည်းဖြစ်ပြီးတော့ကလေးတွေကအရင်လိုထင်ပြီးနောက်နောက်ပြောင်ပြောင်လောက်တာဟိုလူကြီးကစိတ်ကြီးဝင်သွားပြီးဒီကောင်လေးကွာဩကရတော့မခံလေးစားဆိုတဲ့အတွေ့အကြုံဝင်သွားလားမဝင်သွားလားဩကရကြောင့်ဖြစ်တာပဲပြည
ဩဂရဆိုတဲ့အမိပညာတွေကိုဖြုတ်ခိုင်းတာတို့တွေအမိပညာတွေနဲ့ပြဿနာတက်နေကြတာเนาะဩဂရဆိုတဲ့အမိပညာတွေကိုဖယ်လိုက်စမ်းမှာအများအကျိုးဆောင်တဲ့ပုံကိုယ်တွေဆိုတာနေရာယူဖို့အလုပ်လုပ်တာမဟုတ်ဘူးအလုပ်လုပ်ဖို့နေရာယူကြတာလူကနှစ်မျိုးရှိတာဟုတ်နေရာယူဖို့အလုပ်လုပ်တဲ့သူရဲ့အလုပ်လုပ်ဖို့နေရာယူတဲ့သူတူလားမတူဘူးလား တချို့ကနေရာလိုချင်လို့လောက်တာဒီနေရာမှမလောက်ရမလောက်ရအောင်ဩဂရမလောက်ရင်မဟုတ်ရင်မလောက်ဘူးအတွင်းမှမဟုတ်ရင်မလောက်ဘူးဆိုပြီးတော့နေရာယူဖို့အလုပ်လုပ်တဲ့သူအလုပ်လုပ်ဖို့နေရာယူတဲ့သူတွေနေရာယူဖို့အလုပ်လုပ်တဲ့သူဟုတ်မတူတချို့ကနေရာမရရင်မလောက်တော့ပတ်မှီထိုးပေါက်ရှင်တဲ့သူအများကြီးရှိတယ်တချို့ကြတော့အလုပ်လုပ်ဖို့နေရာယူတာကျွန်တော်တို့အတွက်နေရာအေးမြူဒီအသင်းမှာဘယ်နေရာပဲခိုင်းခိုင်
ဒီကနေ့ကျွန်တော်တို့ကဘုရားအတွက်သွားတာဆိုစေတနာတွေကအယောင်စုခံနေရအလုံးလုံးဖို့နေရာယူတဲ့သူကစေတနာနဲ့လှုပ်တာနေရာကအကြီးကြီးအလုတ်ကအကြီးကြီးအလုတ်ဖြစ်သွားရင်သူတို့ကကုသိုလ်တွေရဝမ်းနေသားနေတာတော်တော်လူစိတ်ဆိုတာတခါတခါအပြောင်းအလဲသိမြင်တာဆက်ဆက်တိမခံဘူးပုဒုဇဉ်ရဲ့စိတ်ကလေပုဒုဇဉ်စိတ်ကပြောင်းလဲတာမြန်လားမမြန်ဘူးလားမြန်တယ်နော် ပြန်လာတယ်သောတာပန်နေရစာမသောတာပန်နဲ့တော့မတူပုဒုဇဉ်ရဲ့စိတ်ကတခါတခါအဘိဓမ္မာမှာတော့စိတ်အကျဉ်း89ပါစိတ်အကျဲ့129လို့ပြောဘုရားတခါတခါအော်လူစိတ်က89ပါတော့များပါတယ်တို့နှစ်မျိုးပဲရှိတယ်အခုတစ်မျိုးတော့ကြတစ်မျိုးလူစိတ်ကဘယ်နှမျိုးရှိတယ်အခုတစ်မျိုးနော်မြန်လားမမြန်ဘူးလားပြောင်းလဲ ဘုဒ္ဓမျိုးတော့ကြတဲ့မျိုးအစဉ်ပြင်းကြီးညိုလိုက်တာပဲအစဉ်မပြင်းစကလုံးတစ်လုံးနဲ့ကိုသရာတရားကပြတ်သွားတယ်ဒီလိုပဲเนาะအဲ့တော့လူရဲ့ပုဒ္ဓဇဉ်ရဲ့စိတ်ကိုဘယ်တော့မှပုံသင်တွတ်လို့မရကိုနဲ့တက်နေတုန်းတော့ကြီးညိုနေမှာကိုနဲ့မတက်တဲ့တနေ့အဲ့ဒီလိုပဲမှမကြီးထိုးပေါ့များလားမများဘူးလားအဲ့တော့အများအတွက်လှုပ်တော့လှုပ်တာပဲနေရာယူဖို့အလုံးလှုပ်ဖို့နေရာယူတဲ့သူတွေလည်းပဲပ
ခံစားချက်နဲ့မလုံနဲ့ခံယူချက်နဲ့လုံးပြန်ပြောပြန်ပြောပရိသတ်ခံစားချက်နဲ့လုံရင်အီမိုးရှင်းနေပါဘူးစိတ်ခံစားချက်ကိုဦးစားပေးသွားတော့အမားတွေများနိုင်လားမများနိုင်ဘူးလားခံစားချက်ကိုဦးစားပေးသွားတော့ချက်ချင်းမုန်းညင်းနေပါကုန်လားမပါကုန်ဘူးလားချက်တော့လည်းအပြစ်မမြင်တော့မုန်းတော့လည်းပဲအပြုံးမရှိတော့အီမိုးရှင်းစိတ်ခံစားချက်ကိုဦးစားပေးသွားရင်ပရိသတ်အဂရိတဲ့လိုက်ကုန်တာဆိုအများအကျိုးဆောင်တဲ့လူတွေဟ
ပုဂ္ဂိုလ်ရေတွေမကြည်ပေမဲ့ကုသိုလ်ရေတော့ညီဖို့လိုလားမလိုဘူးလားပုဂ္ဂိုလ်ရေတွေမကြည်ပေမဲ့ကုသိုလ်ရေတော့ညီပါစေဘုရားညီစေဆိုတဲ့အချက်ကလေးသုံးချက်တရားတဲ့ထက်ထက်ဟောပြတယ်ပြုပြင်စေခြင်းလို့အချက်သုံးချက်ညီပါတယ်ပုဂ္ဂိုလ်ရေတွေမကြည်ပေမဲ့ကုသိုလ်ရေတော့ညီပါစေပြော ပုဂ္ဂိုလ်ရေတွေမကြည်ပေမဲ့ကုသိုလ်ရေတော့ညီပါစေနောက်တစ်ခါပုဂ္ဂိုလ်ရေတွေမကြည်ပေမဲ့ကုသိုလ်ရေတော့ညီပါစေပုဂ္ဂိုလ်ရဲ့အာဃာတဘယ်လောက်ရှိရှိကုသိုလ်ရေးဆိုညီဖို့လိုလားမလိုဘူးလားအဲ့ဒါကုသိုလ်ရေတော့ဒီကောင်းနေလို့ရင်အဲ့ဒီတရားဝဲငါတို့မသွားဘူးဆိုတဲ့လူတရားရှိတော့မသွားတဲ့လူအကျိုးရောက်တာပေါ့ကောင်းတဲ့အလို့ဆိုရင်ဘယ်သူလှုပ်လို့ကိုလိုက်ရင်ကိုကုသိုလ်
ye re machi be me. Lumyo ye ro nyibaze byo. Lumu ye re machi be me. Lumyo ye ro nyibaze. Now daka. Lumu ye re machi be me. Lumyo ye ro nyibaze. Lumu ye byadana shi dam shi ula. Lumyo ye kaisa ze nyibo lo lam lo ula.
ဟုတ်တယ်နိုင်ငံလုံးကဘာတို့တွေကိုပြဿနာရှာနေဦးဒုက္ခမကြီးတော်ဆန်းစီတို့သွားပြီးတော့ဖြည့်ရှင်းနေရပြီအိုင်စီဂျေတို့ပါလုံဒါလူမျိုးရေးမဟုတ်တော့လူမျိုးရေးတွေပါကုန်ပြီပါလာမပါဘူးလားတို့တွေညီဖို့လိုလားမလိုဘူးလားအဲ့ဒါဟိုလူအပြစ်ပြောဒီလူအပြစ်ပြောဖယ်လိုက်တော့ညီညီညွတ်ညွတ်နေကြစမ်းပါနော်တို့တွေကတစ်ခါခါကျရင်ရောရောပြီးတော့သွားလာ နောက်တစ်ခုဆိုပါတီရေးတွေမကြည်ပေးမဲ့နိုင်ငံအရေးတော့ညီပါစေဆိုပါတီရေးတွေမကြည်ပေးမဲ့နိုင်ငံအရေးတော့ညီပါစေပါတီတွေများလားမများဘူးလားများတာနဲ့အမြတ်တက်လားမတက်ဘူးလားဩနော်ယနေ့ဖြစ်နေကြပါတီလုပ်တဲ့သူတွေမေးကြည့် သူတို့ကောင်းစားရေးအတွက်လှုပ်ထလာနိုင်ငံအကျိုးအတွက်လှုပ်ထလာနိုင်ငံအကျိုးအတွက်လှုပ်ရင်ဒီပါတီတွေနိုင်ငံအကျိုးရှိရေးအတွက်ဘာလို့မပူပေါင်းနိုင်ရမှာလဲဘာလို့တွဲပြီးမလှုပ်နိုင်ရမှာအဲ့ဒါကိုဟိုပါတီဒီပါတီပြဿနာတက်တို့တိုင်းပြည်ကအဲ့ဒါကြောင့်လဲနောက်ကြကြံပြီးတော့လူတွေကမတိုးတက်တာတွေအများကြီးရှိလားမရှိဘူးလားတနိုင်ငံလုံးမှာခေါက်ရိုးကျိုးနေတဲ့စိတ်တက်တွေဒီစိတ်တက်တွေမပြင်းလို့
ဘမလူမျိုးလေတခါတခါကျရင်ကိုယ်လူမျိုးကိုယ်ခုံဖွားရတာလေကောင်းတော့မကောင်းမြန်မာလူမျိုးပေါ့အထူးသဖြင့်ဘမလူမျိုးကအပြင်းကြီးတယ်အကောင်းကြိုက်တယ်အကြွားတန်တယ်တို့ဘမရဲ့ခုံပုတ်အပြင်းကြီးတယ်အကောင်းကြိုက်တယ်အကြွားတန်တယ်မှန်လားမှန်မှန်ဘူးလားအပြင်းကလည်းကြီးလိုက်တာနော်ဘမဆိုရှန်တော့ပြန်ဆိုဘမစကားပုံရှိတယ်နော်ဘမဆို ကလားတွေကငြုပ်သေးတတောင်စားလေးတစ်စွန်းနဲ့ထမင်းတက်နဲ့စားလို့ရတယ်ကိုဆွေကိုမျိုးတွေကစားလို့ရလားမရတဲ့အပြင်ဗယံပတာသိတ်လို့တာလာကလေးများထုတ်ပြီဆိုရင်မိသားစုလိုက်ခေါ်ပြီးတော့အဲ့ဒါကောင်းပြီဆိုတဲ့ဆိုင်မှာသွားပြီးတော့အကုန်ဆွဲပလိုက်တာနောက်နေ့စားစရာမရှိတော့အကျွေးပတ်ဗယံပတာဆိုအဲ့ဒါပြောတာလीဖြဲလျံသုံးတယ်ဘုံဘောလောသုံးတယ်ဆိုကိုဆွေကိုမျိုးတွေပဲเนาะအဲ့တော့ရှိတဲ့လာကလေးန
Samashi. Tu mera bhi okule bhama pe no, aite ma bara pe no. Ajwa galay naalai da mashi mashi ma kongbo di. Kha kha jay ajwa long lo le. Ho mengla zang dua le ajwa le ar mashi shi dalai sha chang we. Chau po pyo bi we. Asid asid lem ho adure. Dua le shi lem mashi. Kha kha jay tikija takho de mia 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 ne adu adu asid temido. Pya biro swajo pya biro luwa shi. Dasho swajo kongo ma biro z luwa da dua la jisa. Jin nazia kong lai da asid ne ada khara do di adu ine ada khara. อจวลตนอจวลกะจวจวลุမျိုးอเปญจีอกางใจอจวตันเนี่ยกูสวยกูမျိုးเรปริตัยสัมมัชชิอสาจีเนาะสานามัชชิดาอสาแลจีเด้ဆိုเนาะတွေ့ပြီလို့နေညီဖို့လိုလားမလိုဘူးလားပြောကြပုဂ္ဂိုလ်ရေတွေမကြည်ပေးမဲ့ကုသိုလ်ရေတော့ညီပါစေလူမျိုးရေတွေမကြည်ပေးမဲ့လူမျိုးရေတော့ညီပါစေ ပါဒီရေတွေမကြည်ပေးမဲ့နိုင်ငံရေတော့ညီပါစေညီဖို့လို့လားမလို့ဘူးလားပြောချင်တာကစိတ်ခံစားချက်တွေဦးစားပေးဝိုင်းခံစားချက်နဲ့လုပ်ရင်အဂတိပါတယ်ခံယူချက်နဲ့လုပ်ပါကိုယ်လောက်အစဉ်မပြေတဲ့သူတွေကိုယ်အောင်နိုင်ကြနေတဲ့သူတွေအပေါ်မှာတို့တွေကဘာဖြစ်လို့နိုင်တဲ့စီးနင်းတွေလုပ်နေမှာလဲယာဒုဌာနန္တကဂုံပကာသနဆိုတာတရင်ကအရှိတရားပဲလေအကြာကြီးလားခဏလေးလား ပရိသတ်အရှိတရားဆိုတာအတိတရားမပိုင်ရှိထားတာအလက်ကားပဲဘလောက်ပဲရှိအတိရှိဖို့လိုလားမလိုဘူးလားကိုတာနေတော့နိုင်တဲ့စိနေဘလောက်ပဲလှုပ်လို့ကိုခံရတဲ့အလက်ဆိုရင်ဝိကျွေးဆိုတာဟိုဘဝတော့မကူဒီဘဝမှာပြန်ခံရတဲ့သူတွေမရှိဘူးလားဝတ်မှာအမြဲငရဲမှာအပါတိကြတယ်နော်တခါတခါဟိုဘဝမကူတချို့ကလေးတွေနောက်နောက်ပြန်မှာစကားထက်တဲ့ကလေးတွေတကယ်ချင်းချင်းလိုက်ဆိုင်နေကိုဘဝထစ်သွားတာလည်းမရှိဘူးလား
ဟောဘဝကိုမကူဝွကျွေးကလေအဲကြောင့်မလို့ပရိသတ်ရေကိုယ့်အောက်အနှိမ့်ကြတဲ့သူလေကိုယ့်လောက်အစဉ်မပြေတဲ့သူတွေတွေ့လို့ရှိရင်နိုင်တဲ့စီနင်းလှုပ်ဖို့တဲ့သူတို့အပြစ်ကလေးတွေဖြစ်ခဲ့မယ်ဆိုရင်ကရုဏာနဲ့ဖြေရမယ်။အော်တဏှာကျင်နာခြင်းနဲ့စိတ်ကလေးထားလိုက်ရင်လေသူတို့ဘုံမှာဖြစ်တဲ့စိတ်ကလေးတွေလျော့သွားတာမလျော့သွားဘူးလား။အဲ့ဒါဒုတိယဖြေနည်းကကရုဏာထားပြီးဖြေ။ကရု
ရတမိန်ပုဂ္ဂလေအချင်းပုဂ္ဂိုလ်တစုံတယောက်အပေါ်မှာအာဂါတောဇာယိတမကျေနှက်ချက်များဖြစ်ခဲ့မယ်ဆိုရင်ရတမိန်ပုဂ္ဂလေအဲ့ဒီမကျေမနှက်ပြင်းနေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာကရုဏံဘာဝေတ္တပံသနာကျင်နာခြင်းကရုဏာလေးထားခြင်းအပြင်အာဂါတောပတိဝိနေတ္တဘောမကျေနှက်ချက်ကိုဖြေလို့ရနိုင်တယ်ရဲ့လို့ဘဂဝါဘုန်းတော်ကြောင့်ပါသခင်ဖျားရှင်ကိုတော်မြတ်ကြီးသည်အဝဇကရုဏာရှိတာပညာအဖြင့်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေတည်းမကျေနှက်ချက်ကိုဘယ်လိုဖြေမလဲတရားပရိသတ်ဧဘတရားမြတ်စွာဘုရားကမကျေမနှက်ဖြစ်ခဲ့တဲ့အခါမှာဖြေနည်း၅နည်းနဲ့ဖြေရမယ်။ မေတ္တာထားပြီးဖြေဖို့လိုရင်မေတ္တာနဲ့ဖြေကရုဏာနဲ့ဖြေဖို့လိုရင်ကရုဏာနဲ့ဖြေတတ္တယဖြေနည်းကဘေကဝေ चित्त ချက်သမီးတို့ဣဒ္ဓဣလောကနှင့်ယတမိန်ပုဂ္ဂလေအချင်းပုဂ္ဂိုလ်တစုံတယောက်အပေါ်မှာအာဂါတောဇာယိတမကျေနှက်ချက်မြန်ဖြစ်ခဲ့မယ်ဆိုရင်တတ္တမိန်ပုဂ္ဂလေအဲ့ဒီမကျေမနှက်ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာ ဥပေက္ခံဘာဝေတ္တပံဥပေက္ခတယာထားခြင်းအပြင်အာဂါတောပတိဝိနေတ္တဘောမကျေနှက်ချက်ကိုဖြေလို့ရတဲ့တတ္တယဖြေနည်းကဥပေက္ခာနဲ့ဖြေဘာနဲ့ဖြေဆိုကြည့်ပါမကျေနှက်ရာပုဂ္ဂိုလ်မှာဥပေက္ခထားရွေ့ဖြေဖြောက်ပါမကျေနှက်ရာပုဂ္ဂိုလ်မှာဥပေက္ခထားရွေ့ဖြေဖြောက်ပါ ပရိသေမေတ္တာထားပြီးဖြေလို့မပြေတာမျိုးရှိဘူးလားကရုဏာထားလို့လည်းမရတာတွေရောမရှိဘူးလားမေတ္တာနဲ့လည်းမရဘူးကရုဏာနဲ့လည်းမရဘူးဆိုတတ္တယနီးအကောင်းဆုံးနီးဖျားပေးတယ်ဘာနဲ့ဖြေဥပေက္ခာရာပြုလိုက်တဲ့ဘာပြုလိုက်လဲမေတ္တာနဲ့လည်းမရတဲ့သူတွေလောကမှာအများကြီးရှိကရုဏာထားလို့လည်းနားမလဲတဲ့သူတွေအများကြီးရှိတယ်အဲ့ဒီပုံကိုမျိုးတွေပေါ်မှာအကုသို့ဖြစ်မဲ့အစားတတ္တယနီးနဲ့သွားတဲ့ဥပေက္ခ
လစ်လူရှူတာတိုက်ရိုက်ကဘာလုပ်တာတော့လစ်လူရှူတာဘာပြောလဲအော်မသိညာဆောင်းနေမသိချင်တောင်ထောင်းနေဘောလားအစလို့ရှင်းတော့ဥပေက္ခရဲ့သဘောလစ်လူရှူတယ်ဆိုတာဖြစ်ချင်ရဖြစ်ွားဆိုဒီလိုပစ်ထားတဲ့သဘောမျိုးမဟုတ်ဖြစ်ချင်ရဖြစ်ွားဆိုတဲ့စိတ်ကဒေါသအငွေ့သက်လေးပါလားမပါဘူးလားဒီကောင်ဒီလောက်မှပြောမြန်ဖြစ်ချင်ရဖြစ်ွားဆိုပြစ်ထားလိုက်တဲ့သဘောကဥပေက္ခမဟုတ်ဒေါသအငွေ့သက်လေးဥပေက္ခရဲ့သဘောကလူတယောက်နဲ့ပတ်သက်ပြီးတော့အချစ်လည်းမပါအမုန်းလည်းမပါချစ်တဲ့စိတ်လည်းမရှိတော့ဘူးမုန်းတဲ့စိတ်လည်းမဝင်တော့ဘူးချစ်ချင်းမုန်းချင်းကင်းတဲ့စိတ်အဲ့စိတ်ကချမ်းသာအကုသို့မဖြစ်အောင်နေတယ်ကုသို့မရရင်နေပါစေအကုသို့မဖြစ်အောင်နေတဲ့စိတ်ကအဲ့ဒါဥပေက္ခစိတ်တိတ်လိုအပ်တဲ့တခါခါကြတို့တွေကအဲ့စိတ်ကလေးကလေပြောမှတာပြောတာတကယ်လေ့ကျင့်ဖို့ခက်လားမခက်ဘူးလားတို့တရားကိုချစ်လဲမချစ်တော့ဘူးမုန်းလဲမမုန်းတော့ဘူးဘယ်လောက်နေလို့ကောင်းတယ်တို့တွေဒုက္ခရောက်နေအဲ့ဒီချစ်ချင်းမုန်းခြင်းတွေကြောင့်ဒုက္ခရောက်နေတာမဟုတ်ဘူးလားချစ်တော့လေအပြစ်မမြင်မုန်းတော့လေအကောင်းမမြင်တော့ဘူးချစ်ချင်းမုန်းခြင်းတွေဦးစားပေးသွားရင်အဲ့ဒါမရတော့ဘူးတခါခါကြရင်တို့တွေကအဲ့ဒီချစ်ချင်းမုန်းခြင်းတွေနဲ့ပဲသွားနေကြမြမနိုင်ငံကြီးလေအဲ့လိုပဲအခုသွားနေအနေဒါအဲ့ဒါပဲချစ်နေတော့အပြစ်ကိုမမြင်တော့ဘာပဲလှုပ်လို့ကောင်းတယ်အမေအကွက်တရားလှတယ်ဆိုတာချစ်နေတာဘူးနော်မုံမီဆိုတော့လေအဘတို့ဘလောက်ပဲကောင်းကောင်းကောင်းတာလည်းမရှိပါဘူးဒါပေမဲ့ကောင်းကွက်လေးလည်းရှိကောင်းရှိမှာပေါ့အဲ့ဒါလည်းမမြင်တော့ဘူးမုံနေတော့အကောင်းကိုကြည့်လို့မရတော့ဘူးချစ်နေတော့အကောင်းဆိုးကွက်ကိုမမြင်တော့အချစ်နဲ့ကြည့်တော့အပြစ်တွေမရှိတော့ဘူးချစ်တဲ့စိတ်နဲ့ကြည့်တော့ကြောက်ပေါက်ခွက်လေးရဲ့ပချိုင်လေးတွေတောင်ဖြစ်ချစ်နေတာဘူးနော်ချစ်တော့ကြောက်ပေါက်ခွက်လေးရဲ့ဘာတွေဖြစ်ကို
ကြိုက်လေးတော်ဖြစ်လို့ခေါ်နေတဲ့သွားလေးကအမြဲတမ်းပြုံးနေတာသဘောလေးတွေနဲ့ချစ်တော့တခေါ်ကပြုံးနေတာမုန်းတော့အဲ့တခေါ်ကဂလုံးဖြစ်တာနော်ချစ်ချင်းကိုဦးစားပေးတော့ချစ်တဲ့စိတ်တဲ့ကြည့်တော့အိုးမင်းစော်တဲ့ငါစော်ကပိုမိုက်တယ်ဟဲ့ရောငါစော်ပိုမိုက်တယ်ဆိုဖြစ်ကုန်နော် ချစ်တော်လေအဲ့ဒါဖြစ်လာမဖြစ်ဘူးလားချစ်နေတော့မင်းစော်တဲ့ငါစော်ကပိုမိုက်တာချစ်သွားတာဟောအချစ်နဲ့ကြည့်တော့အပြစ်မရှိဂရုံးလေးကလှတယ်ဆိုတာဖြစ်ကုန်နော်ချစ်နေတော့ဘုန်းကြီးရဲ့အလှဂရုံးမှာပဲရှိတာဟုတ်တော့လဲဟုတ်တယ်နော်ဆရာလေးတွေဘုန်းကြီးတွေရဲ့အလှကဂရုံးမှာပဲရှိတယ်တို့ဘုန်းကြီးညာလေးခေါင်းလေးတွေပြောင်းနေဦးရည်လေးတွေစိမ့်ပြီးပို့ပြီးချော်လာမချော်ဘူးလားဘုန်းကြီးတွေစပင်
zabin ma shi ma hla de lu wa zabin shi ma hla de pyaung myan no a lo lu wa zabin shi tha de bhungyi ya garong tong ya de no bhungyi ya ala garong so chit de sait do ji do chit de sait ne ji do garong ni ga hla de bhungyi korea ma chang de tong ga a ra kle ma le de yak chang sa bi twat de twa december la yi 2003 ku december 24 ye mat ma ya ya a lon e de chain di lo chain Korea ma minus 5-6 lao shi de. Anou lakana nga chao lao shi de. Ye gheri rong khe ni. Eri shi. Hemek tumyane nga chong toa de de sro. Allah ba bien toa rao. Pongyi Allah zong bien toa. Allah zong bien. Pongyi ba bien zaya shi le. Kongo bia on ye. Denga li cha cha na na yong bido. Sa denga ne wen toa. Oma ko ee long ko ji ne nere luriya di. Pongyi garong biang biang ne. Denga yong bi wen la jiro. Tru sa sa ni pshie no. အဲ့ဒါကလေးမလေးတယောက်ကအတူတူကြောင်းတက်မဲ့ကလေးမလေးမိဂျာတူကြောင်းတူလေးတယောက်ကဘုံကိုကြည့်ပြီးတော့ပြုံးစီပြုံးစီလို့အဲ့ဒါသူ့မိရဒီကောင်မလေးငါကြည့်ပြုံးလိုက်လားတော်တော်စိုက်ကြည့်နေတာပဲလို့စိုက်ကြည့်ရင်တော့အလိုက်တိရမှာပဲလို့သူတော့မေးတာအဲ့တော့အင်္ဂလိပ်လိုပြောတာအဲ့တော့ကိုရီးယားလိုမေးရတယ် Why are you smiling looking me? နေငါ့ကိုကြည့်ဘာလို့ပြုံးနေတာတော့ဆိုတော့ I would like to smile ရည်ကျင်းလို့ပါ ဩ ဘာလို့ပြုံးနေဆိုရည်ကျင်းလို့ပါ ဆို ဘာဖြစ်လို့ရည်ကျင်တာလဲလို့မေးကြည့်တော့အော်တဲ့ဒီလောက်အေးတဲ့နိုင်ငံကြီးကိုလာပြီးတော့တဲ့ဂရုံးကိုပြောင်းအောင်ရိတ်ပြီးတော့တဲ့ဆောင်းကြီးပတ်ထားတာကြည့်ပြီးရည်ကျင်လို့တဲ့သင်ငန်းမှန်းလည်းမသိဘူးသင်ငန်းယုံထားတော့ဆောင်းကြီးပတ်ထားတာတဲ့ using the blanket အင်္ဂလိပ်လိုသုံးဆောင်းကြီးပတ်ထားတာကြည့်ပြီးရည်ကျင်လို့ပါတဲ့ဆောင်းမဟုတ်ဘူးလို့သင်ငန်းလို့ပြောတော့အောက်ကလက်ညှိုးထွေးအောက်ကစက္ကကြီးဝတ်ထားတာလား စကားမဟုတ်ဘူးတင်းမိုင်လို့ပြောတင်းမိုင်ဆိုတော့ခွင်းလာပြန့်လာမခွင်းဘူးပြန့်ရင်အဲ့ဒါဟိုကြည့်ဒီကြည့်နေနေပါအောင်နဲ့အောက်ခံဘာဝတ်ထားလဲဘာမှဝတ်မထားဘူးဆိုမယုံပါဘူးတကယ်ဝတ်မထားဘူးဆိုတော့မယုံပါဘူးနှစ်ခါသုံးခါလာပြောမယုံရင်ပြမယ်လေဆိုတော့ထွက်ပြေးတော့ဟုတ်တယ်လေမယုံမှတော့ပြရုံရှိတာပေါ့ ဟုတ်ပြီပြည်သက်တယ်ဘုန်းကြီးဘာဝတ်မထားဆိုရုံရောရုံရယ်လားရုံရင်ပြတာပါပဲအဲ့ဒါစာသင်္ကန်းနဲ့တခန်းထဲမှာအဲ့ဒီကလေးမှလည်းအတူကြရှေ့မှာခေါင်းလေးဘုန်းကြီးခေါင်းရိပ်ပြီးတဲ့နေစာလေးတွေရှင်းခေါင်းရိပ်ပြီးတဲ့နေဆိုသူကနောက်ကခုံမှထိုင်တယ်ခြေတော်လေးဖောက်ဖောက်လေးနင်းပြီးတော့လက်ကိုတရွေးဆွပြီးခေါင်းကိုဖျန်းကနေလာရိုက်ဘောသာထွက်လိုက်တာငါခေါင်းဘသူရိုက်ထားလဲကြည့်တော့ခုနကက
Korea lu pyo. Ni nga khaung yai pi do ba lu lout tha lo ba lu khaung la yai tha lo so tu bian pyo de. Mori ka ko na so no mukhyo wo yo wa na ji ma se yo de. Khaung le mya yai pi pi so ba lu chit sia khaung ma ma ti bu de. Chit lo yai tha sai ma so ba ne. Oh, a chin na ji do ka dong le ka la de so a ra phit. Haji ma se yo ma lout khaung mu so ma ya bu a ra. ย้ายတော့เมียတော့ซายีနေတဲ့အချိန်လစ်ထာနဲ့ခေါင်းလေးကိုနောက်ကနေလာလာပို့ย้ายတော့เมียဟာကြီးမဆဲယိုးမလုံနဲ့ဟုတ်ဘူးတဲ့ပြောစီပြောစီနဲ့ပို့လို့ကောင်းလို့ပါတဲ့မလုံရဘူးမလုံကောင်းဘူးသူ့ပြင်ပြန်ပြောနေဆာကြီးကလည်းပြက်လာအဲ့နောက်တော့ကဲနင်းကလည်းပြောလို့မရဘူးလစ်ထာနဲ့ငါခေါင်းပဲလာလာပို့နေတာလို့ကဲပြောမရရင်လည်းပို့တော့ဟာငါမခံစားရင်ပြီးတာပဲဆိုပြီးပို့လိုက်ရတယ်နော်နောက်တော့ပြိတဲ
ပွင့်ပွင့်နဲ့မြန်မာများတော့အကျင်နာပွားဂရုံးလေးကလှတယ်ဆိုတာဖြစ်လာပြီးစက္ကန့်ကြီးရလောက်ဒုတိယနှစ်လောက်ရတော့အဲ့ကလေးမှလည်းဘုန်းကြီးကိုအဲ့ဒါမက်ဆေ့ပို့ပြီးရေးစားစကားပြောတာကိုဟိုလိုကလည်းတော်ချောတာဟုတ်ပြိတ္တာအခုတော့အဲ့ဒါလေးရှောင်းသွားပါပြီအချင်းနဲ့ကြီးတော့ဂရုံးလေးကလှတယ်ဆိုတာဖြစ်လာမဖြစ်ဘူးလားချက်ချင်းမုံကြီးနေအဲ့ဒါပြိတ္တာချက်တဲ့စိတ်တဲ့ကြီးတော့မင်းစ
ဘုန်းကြီးတို့လည်းသချင်းတွေကခဏခဏကြားနေတော့အကုသိုလ်ကလည်းပြောတာပုတ္တဇဉ်ကိုဘုန်းကြီးဖြစ်နေလို့လူသားဆိုရင်မလွယ်ဘူးသချင်းကဝါသနာပါတယ်တစ်ခါလောက်နားထောင်လိုက်ရင်သချင်းကရတရားဆိုရင်ဆံငါးခါလောက်ကြက်တာဦးနင်းခွန်နင်းဖြစ်ဖြစ်ဩငါလည်းဘုန်းကြီးဖြစ်လို့ပဲလို့လူသားဆိုရင်ကာရာအိုကေခန်းထွက်မှာမဟုတ်ဘူးစာတင်သားဘဝကဘာအေးမှာကြောင်းတက်သချင်းဆိုရင်တော်တော်ဝါသနာပါတော့ရေချိုးကန်း
ဆာတဲ့နာဘောကဘုရောမဆိုတော့ပါဘုရင်တို့ကြောင်းတက်တော့အဲ့တော့ဇဝင်းတို့တခြင်းအနိုင်မဲ့ဆိုတဲ့တခြင်းနဲ့နာမည်ကြီးတို့ရေစာခြင်းရေချိုးရေယူလာပေတို့ဆိုတော့ပါဗျာအချင်းနေပါအဲ့ဒီလိုနဲ့အောင်ရတယ်အဲ့ဒီအဲ့ဆိုပါမြဆာလေးတပုတ်ချက်ပြီးအဲ့အနိုင်မဲ့တခြင်းထားတာအော်နေတော့တကယ်ချင်းနေရှိလာတဲ့တက္ကမရိယာနာမည်ပေးတာလေဦးစင်းအနိုင်မဲ့ဘယ်ကြွလဲတဲ့ကိုရောနာမည်ရ ပြောကျင်တာတခြင်းဆိုရင်တစ်ခါတော့နားထောင်လိုက်ရတယ်တရားဆိုရင်ဦးနှင်းခွနှင်းဖြစ်ဖြစ်နေတယ်အကုသို့မှာပြောတယ်အခုလူငယ်လေးတကြံတွေကဆိုတယ်မင်းဆိုတဲ့ငါးစောကပုံမိုက်တယ်ဆိုတာလေအော်မင်းတို့ကချစ်တဲ့စိတ်တည်းကြည့်တော့ချစ်ချင်းနေဦးစားပေးတော့မိုက်တယ်လို့ဖြစ်သွားတာကွာလို့တကယ်တမ်းကျတော့ဒီခန္ဓာကြီးကတေချာတရားသဘောနဲ့ကြည့်တော့မိုက်တာတော့မရှိပါဘူးရှိရလားပြိတ္တာရေဟောဒီခန္ဓာကိုယ်က
ပြင်းနာမှုမွေးကလေးကပြင်းတာနော်မိန်းကလေးတွေကအလှတွေပြင်လိုက်တာပြင်လို့သာပိုလှမယ်ဆိုရင်အသက်90နှစ်ပေါင်း90ကျော်နေ့စဉ်ပြင်ပြနေတာပြိတ္တိဒီခန္ဓာပိုလှတယ်ဆိုတာရှိလားပြင်းရင်ပြင်းနဲ့ပိုလှမလာပဲအိုတွလာတော့လားပိုလှမလာပဲဘာဖြစ်လဲအိုတွလာတာပိုရာဟုတ်ပါရင်တွလာဘာပြောတွလာတွနာပြောတာနေမှာပဲနော် ပရိသေခန္ဓာကိုယ်ကြီးဆိုနေစဉ်နေစဉ်ရေချိုးပြီးတော့ပြုတ်ပြင်ပေးနေရတာဟောဒီခန္ဓာကြီးသုံးရက်လောက်မြရေမချိုးရင်မှွေးသလားနန်းသလားအခုတော့အနန္တနဲ့ရသလိုပဲနော်စောင့်နေနဲ့ရောပြီးရေမချိုးအပုတ်ကောင်းကြီးရုပ်ဆောင်တာလေဟောဒီခန္ဓာကိုယ်ကြီးနေတိုင်းနေတိုင်းပြုတ်ပြင်ပေးနေရတာသူ့အလိုလိုက်ပြီးဘလောက်ပဲပြင်ပြင်ပုတ်ထားကတော့ပုတ်နေတာပဲမဟုတ်ဘူးလားအော်ချစ်တဲ့စီးနဲ့ကြီးတော့
canal, ain't that things are it, yes, canna, a mau about him, she will. Dwaras, the garb of the Saku, Dwara, Doda, Dwaras, the Dwara, Messi, the garb, not the garb, so about the canna, a yima, she de, pray the Dwara, Bana Bolo, she met chin. Chop on a goob of the Pietana, demon, eh? Over a chop of the Debeka goob, no? တို့ရင်ဖြစ်တာအရင်ဘုန်းကြီးနဲ့လင့်ဘုန်းကြီးပြောလို့ငါတို့ကပြောရတာဆိုပြဿနာတက်နေအောင်ရန်ဖြစ်ကိုယ်ပေါတော်ကိုယ်ဘဏ္ဍပေါရှိမှမတိကြဘူးပလိကလူတွေဘဏ္ဍပေါရှိရှိအိမ်ရောက်မှသာရည်ကြည့်ကြပြီတော့ပြိတ္တဒီမှာတော့ပြဿနာမတက်နဲ့အိမ်ရောက်ရင်တကားလေးဘဲပြီးတော့တေချာရည်ကြည့်ဆရာတော်ကမှားလိုက်တယ်တို့တွေရည်ကြည့်အောင်မှာဆိုကိုယ့်ကိုယ်ရည်ကြည့်မျက်စိပေါရဲ့နားပေါရဲ့နှာ
Pali Luro Breda Sa Dwara Lu Biore. Alu Biore. Sasra Chaukba Dwarasa Dagaba de Biore. Saku Dwara Miesi Dagaba Doda Dwara Nadagaba. Kana Dwara Nagon Dagaba Zingwa Dwara Sha Dagaba. Kaya Dwara Kanago Dagaba Mano Dwara Se Dagaba Dwara Banabal. So Dwara Chaukboga Mala Maula. Tazen Dwara Kuboga. Every
နောက်ဦးလုံးမှန်တာဘာဖြစ်လို့ပြဿနာဖြစ်နေမှာတော့ဘယ်နှစ်၆ပေါက်တွေ၉ပေါက်တွေညင်းမနေနဲ့လေနှစ်လင်းဖုန်းကြီးပြောလို့ငါပြောရတာဆိုဘလို့ပါနေအဲ့ဒါနော်ပြည်တဲ့ပြောကျင်တာကဘယ်နှစ်ပေါက်ရှိရှိရှိသမျှအပေါက်တွေကထွက်သမျှအရေဘာတစ်ခုမှကောင်းတာမရှိဘူးရှိလားဘယ်ပေါက်ကထွက်တဲ့အရေလေးများကောင်းတဲ့ကြာဘူးလဲမျက်စိပေါက်ကထွက်တဲ့အရေလေးဘာကြီးခေါ် မြည်ရည်ပါရသရှိမရှိဘူးတော့မလို့ပါနဲ့ခဏခဏငိုနေတယ်ပါဇာတဲကြရင်ငန်ကြည့်ကြည့်လို့မနေဘူးလားနှာခေါင်းပေါက်ကထွက်တဲ့အရေအခုဆောင်းနေဆိုရင်ပရိသတ်ကြီးအိုးနားရစီတလိတ်တွေနဲ့ပါပါလာဘုန်းကြီးတို့တရားတဲ့ဟောရင်တရားဟောရင်လည်းခါခါတလိတ်တွေကလို့ထွေးကံမပါရင်မြို့ချလိုက်ထွေးကံတော့မပါဘူးနဲ့တူပါမတူပါဘူးမြို့ချလိုက်ဘူးမတော့ယူမနေပါနဲ့ ဒီအပေါက်ကထွက်တတ်လဲမကောင်းဘူးတဲ့ဗဇပေါက်ကထွက်တဲ့အရေလေးမနဲ့အဲ့ရထပလုံမကျင်းသွားမတိုက်ခင်ဟာကနဲ့လုတ်ကြည့်မှုဒလနန္ဒလာဘာနဲ့နေနဲ့အဘုနဲ့နေဆရာတော်လေးလေတရားမဟုတ်ပဲပလင်မောတက်ပြီးဘာတွေညစ်ပတ်နေတာလဲမသိဘူးဆိုဟိုဘက်ရက်ကွက်ကလူတွေကအပြည့်ပြောတာရှိတယ်ပြည်တဲ့ညစ်ပတ်နေတာလားအမှန်ပြောနေတာလားသူများခန္ဓာကိုယ်ထွက်တာလားကိုယ်ခန္ဓာကိုယ်ထွက်တာလား ဂျိုင်းကထွက်တဲ့အရေးလေးဘာကြီးလို့ခေါ်ဂျိုင်းရောမပြောပါဘူးဂျိုင်းချွေးလောက်တော့လောက်ပါဂျိုင်းချွေးလေးမွေးတလနန်တလားဘာရတာရှိချွေးဆိုတော့ငန်မထင်တာပဲเนาะရက်ကြည့်ပါလားဟောဂျိုင်းချွေးကငန်လဲငန်နဲ့နန်လဲနန်နဲ့တဲ့ချွေးရနွေရသည်ဆိုပုတိတာငန်လဲငန်နဲ့နန်လဲနန်နဲ့ဂျိုင်းအဲ့ဒါတိတိကြီးနဲ့လေပြိတ္တယ် ငန်လဲငန်နဲ့နန်လဲနန်နဲ့ဆိုတာတိတိနဲ့တနေ့တနေ့ဂျိုင်းကြတဲ့လက်ကလေးချိုးချိုးပြီးတော့နှာခေါင်းလေးရှုံရှုံပြီးတော့နန်းကြီးရတာလဲဘယ်နှခါမှမသိဘူးအနမ်းဘူးလားဩငြိမ့်နေနော်ခွေးတော်ပုံမလင်းလင်းပဲနန်းဘူးတဲ့နန်းဘူးတာနန်းဘူးတဲ့ပြောလိုက်တော့လဲပြီးသွားတာပဲလေနော်နန်းဘူးရဲ့သားလဲသူတို့ကိုယ်သူတို့မနန်းဘူးတော့ဒလိုလိုသူတို့ဂျိုင်းကထွက်တဲ့ဂျိုင်းချွေးရပဲမွေးနေတော့ဒလို
nanjin ma ma ti da le so kwa ko le ti de ma mwe bu so da ba nanjin na blo bi lo nanjin ma oh kwa ko tan win ga yu de da jaw nga ta ya ma ya da lo atuba wo atuba lo ma myin mu ma mwe man ti yin na khana na nan ni da lo bhonji pwen le le win khan ba de pareta ta ya ma ya de ba bu ori pareta de yo ta ya ya bi la ha da so a po ya yu nga lo ba nan nan ne lu de mya de So, Jainga to the Ejile Makamu, no? Amaguna, Bazapoga to the Ejiri, Abo Yiri, the Yiri Rapio Rali, Point the Karga, Ea can be young one, the Awari, young one, Mubian to Hoy, Ea can be a Pepe Dualushi, Carpe Nilusin, Car, she said Dualumia, a Kamang Binama, Car, Yanio, Yanino, Carwani, Kamang Bilajido, a duality, Emia, Payaso, Lumeli, Dionetia, Ninikaka, time, a duality. เจ้าเนี่ยเผ็ดบีแน่นี่ล่ะบุญญากาบัวเนี่ยตะเมนช่องจีตรุก็โกมะเมียนกูก็ไม่อ่ะสเตกากัดท่าล่ะช่องน่ะซอโหโลใส่เนี่ยช่องน่ะหมอบ่าวอ๋อดีนั้นน่ะนี่โหสิ้นซาจิมิเนี่ยอ๋อตรุดิดีนั้นน่ะ ข้องสิ้นซาล่ะว่ากูอ่ะด้วยจุไม่ใช่หรอกเออสอบชอบบีสิ้นซาตุตตฤกูหมู่กูตฤตุหมู่ล่ะเว้ยกูน่ะเปล่าเลยบะซะปอกก็ตั่วแต่อีรีอาบุญีรีตะยีรีไม่ก้าวมุโลเลยเปล่าเลยโหลบายาตาชื่อโหลนั้นนี่จ๋าแล้วไม่ตีวูโหลพุ่งนี้ซะโหลพุ่งนี้อึดด้วยเนี่ยด้วยอ่ะไก่นี่บายาตาชื่อเดี๋ยวไม่ผีรอดอูตรุเนาะ อาบุญญีฤตยีฤอยาตะไม่ใช่อ๋ออยาตะเราไม่ใช่อูบ่เผียพ่อยินเนี่ยหน่าจ้อตีนนี่တော့แหละอยาตะရှိတယ်လို့ထင်တာနေမှာပေါ့เนาะหน่าจ้อตีนนี่တော့อ่ะอยาตะရှိလားမရှိဘူးလားမပြောတော့ပါဘူးราคะမီးတွေလောင်တော့လေပြိတ္တယ်
Raga mire taujana memo mure temma mure pilaro eri abogo mami mene mayi shayi miuni jara nane luto ya puni biora ne mana mana ne mani ne nano nama shio namba tada ya ya tuale tai bi nanya ba di kunda dui sabiro di baza am biora ma biora babu se kunda rong mana ya mana jim daga mari niyane di daga hari kundi dui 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 bi bi ne di baza na ပြောရပါဘူးတော်တွေထွက်ကုန်မှာအကုန်လုံးเนาะအဲ့တော့ပြောချင်တာဒီခန္ဓာကိုယ်ကပုတ်လာမပုတ်ဘူးလားချစ်တဲ့စိတ်နဲ့ကြည့်တော့မင်းဆိုတဲ့ငါဆိုကပုတ်မိုက်တယ်ဆိုတာဖြစ်ကုန်တာပြိတ္တယ်ဘုံရတရားသဘောနဲ့ကြည့်မင်းတို့အဲ့ဒါမိုက်တာမဟုတ်ဘူးလို့မင်းဆိုတဲ့ငါဆိုကပုတ်ပုတ်တယ်ဟဲ့ငါဆိုပုတ်ပုတ်တယ်လို့အဲ့လိုဆိုရမှာပုတ်မိုက်တာလားပုတ်ပုတ်တာလားဘုရားရှင်တကမနေ့ရော
love is power a ပြောတော့ပြောတာပဲဟုတ်တော့ဟုတ်တယ်ပြိတ္တိချက်ခါစားတော့ဆွမ်းအားရှိတယ်ချက်ခါစားဆွမ်းအားရှိလားမရှိဘူးလားဟောသူတို့ကလည်းမပြောတော့ဘူးရီစာမထားဘူးတဲ့ဘုန်းကြီးကပြောပြောနေတာသိတော့မဟုတ်ဘူး love is power အဲ့မတနေ့တော့အဲ့ဒီအပြိုကြီးကတခြားရွာကောင်လေးတယောက်နဲ့ရီစာဖြစ်တမီစာသူ့ကောင်လေးကငဲတာအဲ့သူယောက်ျားသူရီစာလေးနဲ့ရွာထဲကတင်းញိုင်ကုန်းကနေဖြတ်ပြီးတော့ရွာထဲမဝင်ရဲဘူးအဲ့လောက်တည့်ရဲ့ကြောက်တယ်အဲ့မတနေ့တော့အဲ့ဒီအပြိုကြီးကတခြားရွာကောင်လေးတယောက်နဲ့ရီစာဖြစ်တမီစာသူ့ကောင်လေးကငဲတာအဲ့သူယောက်ျားသူရီစာလေးနဲ့ရွာထဲကတင်းញိုင်ကုန်းကနေဖြတ်ပြီးတော့ရွာထဲမဝင်ရဲ
ยีซาเลยาโยอกูเลดอมีปิ๊ดอเมยิมาคันซาราเมไม่ติบากูกว่าบาญาช่องนินีคินซอตะชินเนี่ยซาซาฤตัวช่องโหกะเลยะแลอตุอเปียวอีเสยซูมันติรอช่อเดมะหุบบ่าวมะชุบบ่าวเมนเทนดุโลมะยุ่มมาบุฤบาญาอเมซายซายคันลายลาแรปฤบาญาเน ลาวิสปาวเวอร์อัจฉิกะซ้อนอะไรสิล่ะไม่สิวล่ะตะเยฤ6แต่อเป็นออกมาตะมีซาชิ้นတွေ့တာအများကြီးရှိပါတယ်ဗျာเนาะဒါပေမဲ့ပြိတ္တိုင်ပိယတောဇာယတိသောကောတဲ့ချစ်ချင်းနေမြားသွားရင်ဆိုးရိမ်မှုတွေဖြစ်သွားလားမဖြစ်သွားဘူးလားတအားချစ်သွားရင်ငါ့ကိုပစ်ထားသွားမလားဆိုတဲ့အတွေးတွေဖြစ်သွားတဲ့ပိယတောဇာယတိဘယံချစ်ချင်းက ကြောက်ရွံ့မှုကိုဖြစ်သွားတယ်။အော်ငါ့ကိုပြစ်ပြီးတခြားလူများစနိုက်ကြော်သွားရင်ဒုက္ခ။စနိုက်ကြော်ဆိုတဲ့စကားကြားဘူးလား။လူငယ်တွေတော့ကြားဘူးမထင်နဲ့Facebook သုံးတဲ့လူကြီးတွေကသိမှာမဟုတ်ဘူး။နော်။ဒီခေတ်ပေါ်တဲ့စကားပဲFacebook တွေမှာတအားခေတ်စားတယ်။ဒါတော့မြန်မာမသိဘူး။တလောကဘုန်းကြီးရှင်းမြန်နိုင်ပဒိန်းမ်းမှာဟောတော့ပလင်ပေါ်မှာတခါကြီးတွေပါလား။ နောက်ကျင်တာလဲပါလားအကြီးစားအဲ့ချင်းပြောင်းတခါကြီးလို့တကြီးတခါကြီးတောက်တခါကြီးဒီခေတ်ပေါ်နေတဲ့အကျော်တစ်မျိုးရှိတယ်လို့စနိုက်ကျော်ဆိုတာတခါကြီးကြားဘူးလားမကြားဘူးဖရားတဲ့စနိုက်ကျော်စားဝါစားဘူးလားစားဘူးဖရားတဲ့သူအကျော်ထင်းနေတာလေတခါကြီးအဲ့ဒီစနိုက်ကျော်ကဘာနဲ့ကျော်ထားဆိုတခါကြီးသိလားဆိုစီနဲ့ကျော်ထားတာနင်းမှာပါဖရားတဲ့အကျော်ဆိုတော့သူကတကယ်မသိတယ် ไอ้สนိုက်จ่อซาสีแน่จ่อท่าละเนี่ยหมอบูโลสนိုက်จ่อสู่ล่ะตะชาซ้าได้อจ่อหมอบูโลลินญีงุ๊ดโตชื่อซาเนี่ยจ่อไนด่าอะสนိုက်จ่อโลขอเด้โลยีซางุ๊ดโตชื่อซาเนี่ยจ่อไนด่าสนိုက်จ่อโลขอเด้ที่ Facebook มาต้งในสกาเด้สุดีอ่ะหลูดิ่หมัดตัวจาอพวาโลสนိုက်จ่อจ่ติบิหมดล่ะซ้าจินได้ล่ะไอ้สนိုက်จ่อ ဒီရွယ်ကြီးမှာတော့မစားကြတော့နဲ့ပရိသတ်အဲ့ဒီစနိုက်ကြော်ကြီးမစားကြပါနဲ့အန္တရာယ်ရှိတယ်။
ပြောကျင်နိုင်ငံငါ့ကိုဖြစ်ပြီးတော့မြန်စနိုက်မြန်ကြော်သွားမလားဆိုပြရတော့ဇာယတိဘယံနဲ့ချစ်ချင်းကချောက်ရွံ့မှုတွေဖြစ်တော့ဟမ်တိတ်ပြီးချစ်သွားရင်စိုးရင်ရတယ်တိတ်ပြီးမုန်းသွားရင်လည်းပြိတဲ့မုန်းလို့ဖြစ်ရတဲ့ဒုက္ခပင်မလားမပင်မလားလူတယောက်ကိုမုန်းတာကသူ့ကိုမုန်းတာပဲခံစားတော့ဘယ်သူကခံစားကိုကခံစားရတာနော်မကျင်တတ်တာကသူ့ကိုမကျင်တတ်တာစိတ်ဆိုးတာသူ့ကိုစိတ်ဆိုးတာပူတ
ကျောင်းဟောရီဘရဒါတွေနောက်ဆုံးလူတယောက်ကိုမေတ္တာထားလို့လည်းမပြေဘူးကရုဏာနဲ့လည်းမပြေဘူးစဉ်ချက်ချင်းလည်းမဝင်နဲ့မုံညင်းလည်းမရှိတဲ့နဲ့ဥပေက္ခာနဲ့နေနိုင်အောင်ကြိုးစားဖို့လိုလားမလို့ဘူးလားနောက်ဆုံးမရရင်ဥပေက္ခာသာပြုလိုက်ဥပေက္ခာပြုတယ်ဆိုတာချက်ထားလည်းမဟုတ်ဘူးမုံနာလည်းမဟုတ်ဘူးချက်ချင်းမုံညင်းကင်းနေဘယ်လောက်နေလို့ကောင်းတယ်လူတယောက်ကိုလမ်းမှာတွေ့ရင်ခေါ်နိုင်နေဒါ simple pure mind ပဲစိတ်ကလေးကသန့်အနေနဲ့ဗာစိတ်မှမရှိတော့ ဘာခံစားချက်မှမရှိဘူးအဲ့အချစ်တင်မြတ်ဦးစားပေးသွားရင်ချေရတာနဲ့မစုံမိလမ်းမှာတွင်ရောငယ်ကျိုးငယ်နာပြန်ပြီးတရီရမုံနဲ့လူကြောက်လဲသူ့အမြင်ရတာကဒေါသတွေထွက်ကြည့်စမ်းတို့တွေချစ်ချင်းမုံကြီးနေဦးစားပေးသွားရင်နှစ်မျိုးတတ်တတ်နဲ့တော့ခါတွေဖြစ်မုံနဲ့သူကြောက်လဲတစ်ခါခါစဉ်းစားကြည့်ကိုယ်နဲ့မတည့်တဲ့သူကိုယ်နဲ့မုံနဲ့သူဒုက္ခရောက်ရင်တို့တွေတဏှာတာများလားဝမ်းတာတာများလားဟမ်သူများ
ကိုနဲ့မတဲတဲ့သူတယောက်ဒုက္ခရောက်ရင်ဒုက္ခိတတ္တဝကခုနပြောကိုကရုဏာနဲ့စိတ်နဲ့နေရမှာမတဲတဲ့သူဖြစ်ပြီဆိုတော့နေတော်နေသေးတယ်ဆိုတဲ့စိတ်ကအရင်ဝင်သွားတာကရုဏာမဝင်မဲနဲ့ဒေါသကဝင်သွားလားမဝင်သွားဘူးလားမတဏ္ဍာတဲ့အပြင်ဝမ်းသာတဲ့ဒီမှာဝမ်းသာဆိုတော့တောမနတ္တမို့ဒေါမနတ္တဒေါသကြောင့်ဖြစ်တာကြောင့်လူတယောက်ကိုနောက်ဆုံးမရဘူးဆိုဥပိ္ခာပြုဖို့လိုလားမလိုဘူ
tenadet. Lekauli dekuin lemah wethaji. Dekuin ni sudah bah dan tuat. Bah mak dan matuat. Dekuin ni ubi. Pasal ni silo nak kuin tunggu lamian lekauli lobi dolly. So bi tunggu lamian sudah lekauli wethaji. Ada ni tuat lah matuat ula. Lusha laudan, lusha mudan, si dan tercuan cuan sura ada ni tuat lah matuat ula. เดี๋ยวเท่านี้บาดนั้นมาตัวนี้ยาวมีอันเชื่อลาบิสุยแต่ยศนี้ปวดใจแต่นี้ทว่าลาเราเชิดเอาเลยแบบไม่มีอะไรมันนี่นะมโนเลยอันนั้นก็มาจ้าหนังสุราเชื่อลาเราเชื่อชิมมองยินดีเวรไล่ดอดอะไรย่อมาโมดเอาสุราเลยมีอะไรบ้างก็ได้ดีอันนี้อะไรอุเบกขาตาผิวไล่ดอดเลยไม่ได้เนี่ยเลยไม่เบียบุกระดูนั่นเลยไม่เบียบุสุยพันเอพี่ยามเลยอุเบกขาเนี่ยพี่สุจีบะมาเจนนี่ยังปกุมา อุเบกขาทายุพิพยาบาเบกเวชิตาเจตมิโรอิระอิโลกานายะตเมนปุกเลจิมปุกุตสงเดียอบอมาอากาศดอซาอิดะมจินะเชมยาพิเคเมสุยระตเมนปุกเลเอริมจิมนะพิเนระปุกุยะอบอมาอุเบกันบาเวตบันเชจิมมุญิงกินะอุเบกานัลลุนดาทายินอาบิอากาศดอปฏิวินิดะบอมจินะเชกุติยะเนพิโลยะเนบาเรเยโลอกวาบุญนะชาวบัดกิมพยาชิงกุรอมยาจิติอวสักรุณาเสดาบิญญาอาพิงองสามาดุยเมิงจารุมุเกวาเวตดี เมจินนัชโกบลูพีมเลปริตาเยบาเดียมยาซาเบียกามเจินนัชพิลลายพีนิงานีเนพีจิยามเมเมตตาทาบิพีโบโลยเมตตาเนพีกรุณาเนพีโบโลยกรุณาเนพีเมตตาเนเลเมยากรุณาเนเลเมยาเอบาเนพีอุเบกขาเนพีสระดาพีนิกาเบกเวชิตาเจตมิโร อิดาอิโลกานายะตเมนปุกุเลจิมปุกุตสงเดียอบอมาอากาศดอซาอิดะมจินะเจมยาพิเคเมสุยินตะตเมนปุกุเลเอริมจิมนะพิเนระ
Pogone, Badade, Go Omuya, no Omuya, say a chancy man the Miago, Ada de Amana de Garo, the de Mamu, Nalo Mandu, Mamata de Matajin Abje, Agado, Badi, we need a bombachin, Nachago, Chilu Yare, Slota Niga, Ada de, the de Mamurone, Amana de Garo, Mamataro ne. Mamata, Timata, Nalo Maduino Bene, she lied. Now, Dilu, Luya, Kaunla Sure, Eri Agada, a new digger, Breda, Piatanao, Pilera, Miala, Pujila, Miala. Ludiago, they mommies in Kuara, Pialaido. No? Now go, Song Lamazona, Gubwa Lamazon, you know, the Kuwa Pialaido, Sabido, Kuwa Piade Kama, and I shown Temadrene, Nga, show me now, Po Naima, Erai Maduine, Tu Po Naina, Dukesa, Kupia, Ma, Kukesali, Tanya Obama, Dona, Tu Mono, Ku Monas, Tanya Soma, Omala, Mazona, the young very Mamata, Timatane, Nga Dilu, Pioya, Gona, Sureli, at the D, Amana, the Garo, the D, Mabutarone, Dilu Sasana, Tu Achimbezu, Tita, and Agada Pisamishi, now Dilu Muyarine, Pioris, Matare Lua, Agada Jida. Agada Zura, Akakata, Nidamia, and Nayarabe, a pat dinner. But you nechago, Akaka Sinsani, and Nayarabe, a pat dinner. Say in Nayara. Agada Zura, Kawacha, Naima, and Najare, but do Pepia, Mapia, Kua, Sabido, Pepla, and Brede, Ara, Mamata, Dimata, and Gidola, Majidola. The Doria, Digomanga, did look at the Lumachi, Wuzo, Idoli, Matara, Miala, Mamiaula. Mamma done, do lota, do gaysa, kuma mama, kukesa, arazo in jira bo, sojiba majina ya, boguma, nalo mamu yipshi pshaba, majina ya, boguma, nalo mamu yipshi pshaba, breda e legu miao, nausung agu miao, chiniga, miasa, piaga, begawe, cheta, cheta miro, yadame mogale, ajin bogo, razondi, oboma, aga doza yeda, majina chemia, pike, mesuye, tadame mogale, eri majimena, chinire, bogo ya, oboma, kama da gada, data, da ba, dukane, duba, beso, kandayago, nalong, duin, sinjinjin, abi, aga do, padi, wini, dabo, majina, chago, diane, pshinaine, nausung niga, กันเนี่ยดาผีบาเนี่ยผีเลยโซจิบามัจจินัยยะปุคคุมากันตาอุสสาผีผ่องบามัจจินัยยะปุคคุมากันตาอุสสาผีผ่องบากามตกะดาอเดฏฐะตะปะทุกขะเนตุบาเวสุภิกันตยาเนตาผีไล่ดอนอกซุนี้กาบาเนี่ยผีไคตัตตวะตะคู กันตะคูอันตุโลมาไม่ย่าราปริเดทีบัวมาลาตาเนี่ยอมีสนีเมียตะมีตะมาเตียนหยอกจ้าดิบลောက်ไปสุยမျိုးดิผิดပါซิตันเตียขี้หยอกတော့ตุลั้นตุหยอกถาပဲမဟုတ်ဘူးလားအတူသွားလို့ရရဲ့လားကန်တရားမှာအစာထိုးခံပြီးတယ်ဆိုတာရလို့လားအမေဖြင့်အမေဖန်အဖေဖြင့်အဖေကပရိသတ်နောက်ဆုံးရုပ်ဆွာအစုံလေး သမီးပင်ဖြစ်လင်ကစားလိုအပ်ရင်ကံနဲ့သွားမှာပဲသူကံနဲ့သူကံမတကားရတဲ့ထဲဖို့လိုလားမလိုဘူးလားကိုကတော့တန်ရုံးစင်နဲ့တပည့်တော်မရှိရင်မဖြစ်ငါမရှိရင်မဖြစ်ဘူးလို့ဘယ်လောက်ပဲပြောပြောပရိသတ်ရဲ့တည်ခြင်းတရားနဲ့ဆင်ခြင်လာရင်ငါမရှိလည်းဖြစ်ကိုဖြစ်တယ်ဖြစ်လားမဖြစ်ဘူးလားဩဘိုးရေအဖွားလေးမြေးတယ်တန်ရုံးစင်နဲ့တွေ့တပည့်တော်မြေးလေးကတပည့်တော်မရှိရင်မဖြစ်ဘူးလို့ဘယ်လော
ဒီနေ့ဆိုသူလေးကရင်ခွင်းနာကြပြီလိုက်တည်တယ်ဆိုတာရှိလားပေဖို့နေတာအလောင်းကြည့်ပြီးတော့အိမ်ပေါ်တော့မတက်ရဲတော့မသေးခင်ရင်ခွင်းထဲကမစင်သေးတော့ပြိတ္တိုက်ကြောက်သွားလားမကြောက်သွားဘူးလားသိအထင်မကြီးနဲ့ကိုကိုသိအထင်မကြီးနဲ့လူဆိုတာမသေးခင်ပဲတန်ဖို့ရှိအောင်နေရတာသေသွားရင်လူဟာကြက်တကောင်လောက်တော့တန်ဖို့မရှိဘူးဘလောက်တော့တန်ဖို့မရှိ အိမ်မှာမွေးထားတဲ့ကြက်ကလေးတစ်ကောင်လောက်တော့တန်ဖို့မရှိအိမ်မှာကြက်လေးတစ်ကောင်မွေးထားတယ်ချက်စားမဲ့အရွယ်ရောက်တဲ့အဲ့ဒီကြက်ကလေးရုတ်တရက်သေးသွားတဲ့စူပါဆိုကိုကတတ်တတ်လို့မှမစားလို့အဲ့ဒီကြက်တွေလက်လက်ဆက်ဆက်လေးဘေးအိမ်သွားပေးကြည့်ဘေးအိမ်ကဆင်းရဲတော့ကြက်သားရင်မစားကြတော့ကြက်တွေလေးသာပြီးတော့ကျေးဇူးတင်လိုက်တာအဲ့ရဝမ်းသာစွာလက်ခံအိမ်ကတယောက်ယောက်သေးလို့များဘေးအိမ်သွားပေ
Namemji namami mada ila purasi lauta. Chele dhiro jemada babe wale dhiro wamada noale dhiro noamada madaji adudu lumada ga pisleka lula malopula. Chaka chetang muirang loluya, lupa loluya. A boga uni tayang ti mama domadera do ludari be. Tiwa gala yauja doka kuna gomia bamia bama. Pisi asuzu daku mabako buta kamia bamida. Tiwa gala yauja doka kuna gomia bamia bama. Pisi asuzu daku mabako buta kamia bamida. Tiji diyane shinla kuna papa doresu ashila. Pahamashi upreta pisi wudu bhatakuma bama dao para reshidaga kuma tegin lewthare kaunga ma kaunga dhabe bama mola. Kobyu dhakkamya bamida dikaniwe bataman jana bama ma baru cha. Yom preta lu ayin tatami bin pshilingasa abitada kamadakare tebu lula malubula. Kandayaga preta kupi in kukhan takaka sensa chimide o. Enam uzi dekai ini dekaga mida tu sahwe ni itu usang baby lo syarat siwa ini dikecima syarat kata kaca yang tama aziwa caca syarat ada agu tu ne yemi syarat siwa ini mesibula so siwa ini agu tu ne syarat pasal ni jalan lo mida tu sahwe ni itu pi sembi lo mida tu aten nang dada ros tiba masar pi sembi le tu dah huma agu tu ne syarat lo usang baby syarat dekai ini macam lo. Kan anjur beri kaya lo, minta tu miakan lah, tu dia udah kaya. Ya jisah. Miak beri lah mau bunuh, pun yang biar tengah, lak majui lo, pun yang biar bersyane. Kau dawan kau yuwa mau, minta tu aji. Tuh, biar jenah, kan daya ma, kau pi, kau kan surah, malah memang mula. Berita ibu dah bata ma, kan kaya juga, lu tu nebe sayne jane, tu masayin busuro. Lu ayin ta bita da kama da gare te bito pa luma pshi lumi yan kane pshi pu lula amlo ula. Kanda kubayan osa be elu pshi lai bito. Sojiba majena ya poguma kanda osa pshi pshakba. Majena ya poguma kanda osa pshi pshakba. Bhagavai chitta chitta miro ira iloka na yatamein bhogale jimbogu dazong deyo boma agado zayita majina chamyam shikheme suyin tatamein bhogale eri majimana pshinira bhogu ya boma kamadagada deita dabba tukane tubabe sobiro kandiyago nalongde sinjinjin abhin agado pati winde dabbo majina chakotayane pshilu jinaim bare yelu bhagava bhogno chaupatakin payashinguro miyajiti awo Sākaruna Shita Pinyā Apshin Aungsvamadvī Mainjāro Mūgē Bābē Thadī Majinnacca Gopalu Pshimale Vridaya Bhadaya Miyasābhyāgata Yau Yau Bhoma Dakhukhu Bhoma Majimana Pshinira Kusikli Pshilare Akama Pshini Nganine Pshijiyame Pshini Banani Middhāne pshīvū lūyīn middhā trābī pshīyāme Kū āu nīngjārē dū kūlā āsīmābīrē Dūrībhāma pshīkārē pshīlārē bachīnāche pshīgīn Tannā jinnājīn karūnā trābī pshīvū lūyīn karūnā ne pshī Middhāne le mabjīvū karūnā ne le mabjīvū sūyīn Tadiyāgā pāne pshī Obekhā pjūbīrō pshīyāme Erāle mayā devū sūyīn sraudā nīgā Mamatā Nau sau niga bhane pshi. Kabitada kama daga dukana duve su kandayane da pshi. Suro pshi ni bhande ni. Majinna chaku balu pshi mle su di ngani ne pshi po. Preta daya pungpo dhavi la. Pungpo dhavi di ni ne pshi. Di ngani ne ma mabhi usun. Hori preta di mabhi ro. Majinna chati bhova ma balau pe miya miya. Paya daya li ne pshi na on chusav lulam lula. Rabdum pshi pshi ma pshi pshi kuwa sa pshi pshi pu ma lo ula. Padu piang piang ma piang piang kuwa sa piang pu lula ma lo ula. Padu kong kong ma kong kong kuwa sa kong pu lula ma lo ula. Ko kong ye tane tu ma kong na riyo ma shi pu la. Tu ma kong na tu a chong bo. Tu a chong ha tu a jo bo. Tu a jo ha ko so ma pshi pu kuwa sa pshi do kong pi pshi pu lula ma lo ula. Majina chaku palu pshi ma le. Praita e bhatayare ro. Pshini bhanna nile.
ကိုနာကြီးနဲ့39မိနစ်ရှိတဏှာကြီးခွဲပြေတော့မှာတရားသာတက်တက်ဟောတာเนาะအဲ့တော့ရာသီဥရကလည်းအေးလာပြီနည်းနည်းချိုးကလည်းပေါက်တော့သွားခြင်းတဲ့လူတွေရှိရခဏခဏထသွားတာတွေ့ရဆိုအေးလာတော့ပေါက်ခြင်းလာเนาะအဲ့တော့မြန်မြန်သိမ့်လန်တာကောင်းပါတယ်တရားလည်းပုံပေါ်သွားပါပြီပြိတ္တိုက်ခြင်းနဲ့ကြပါတော့ခြင်းနဲ့လားအော်မြန်မြန်သိမ့်ဆိုတဲ့သဘောပါပဲเนาะ တရားပုံပေါ်သွားလို့သိနာပါပရိသတ်ခြင်းနဲ့ခြင်းမနေနဲ့ခြင်းကဥပ္ပခာနဲ့ဆိုင်တယ်เนาะဒေါသလေးဖြစ်မနေပါနဲ့မခြင်းနဲ့တားလဲဒေါသပါပဲဆိုတော့အဲ့ဒီဒေါသလေးတွေဘုနာပြောတဲ့ဖြည်နီးငါးနီးနဲ့ဖြည်ပြီးတော့ကိုယ့်အသာအကောင်းဆုံးပြုပြီးနေကြပါလို့တိုက်တွန်းရင်တရားပုံပေါ်သွားပြီဖြစ်တဲ့အတွက်ကြောင့်ခင်ဗျာလေးတွေဆိုပြီးတရားသိကြအောင်ဆိုမခြင်းနဲ့ရာပုဂ္ဂိုလ်မှာမေတ္တာထ
Karuna ta yue pye pya ba. Majin na ya. Bogo ma. Ubeka ta yue pye pya ba. Majin na ya. Bogo ma. Nalong mamu yue pye pya ba. Majin na ya. Bogo ma. Kanda osa pye pya ba. Badu pye pye. Ma pye pye. Koga salu pye yame. Badu biang biang. Ma biang biang. Koga salu biang yame. Badu gong gong. Ma gong gong. Koga salu gong yame. Pegawe chitta chitta miro ida ilo ka nai. Yadame bogale ajin bogo da zonde yao boma. Aga doza yita. Majin na chemya pshikeme suyin. Yadame bogale eri majimena pshinira bogo ya aboma. Midan bawe daba. Midan daya chajin abin lagang. Karuna bawe daba. Tana jinajin. Karuna chajin abin lagang. Ubekan bawe daba. Chijin mounyin kena ubekan nalongda chajin abin lagang. Adadi. Amanade garo, tadi mamunalo madwinjin apin lagang, tabi tada kamadaga dukane dua besure kandiago nalo dwinsinjin apin lagang, agado badi wine dabo majina jago diane pilu, pinain bare yelu, bagawa bono jaba dengan bayasin guru miaji di, awas agaru nasi tabinya apin, kamsa madwi main jaro muge babi tadi.